င်တော်ကကျမတို့ရဲ့နော်အထဲမှာသူဟာရှိတာဖြစ်တယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ကိုကျမတို့ဒီနေ့ဟာဆရာမဝိညာဉ်တော်ကိုကျွန်တော်တို့နော်အထဲမှာရှိနေပြီဝိညာဉ်တော်ကိုထပ်ပြီးတော့ဖိတ်ခေါ်စရာလိုလို့လားဝိညာဉ်တော်နဲ့မိထားရဖွဲ့စရာလိုသေးလို့လားလို့မေးတယ်ဆိုရင်လေကျမပြောပြချင်တယ်ပိုလိုသေးတာဖြစ်တယ်ပါကြမလို့ဆိုဝိညာဉ်တော်ကျမတို့အထင်းမှာရှိနေပြီဖြစ်နေအတွက်ကြောင့်မလို့ကျမတို့ရဲ့ဟာဝိညာဉ်တော်ကိုကျမတို့ဒီတိုင်းနေရပေးဒီတိုင်းပဲထိုင်ခွင့်ပေးဒီတိုင်းပဲသူ့ကိုအလှပဲကျမတို့ကြည်နေလို့မရဘူးဖြစ်တယ်အဲ့ဒီဝိညာဉ်တော်ကဟိုကျမတို့ငငယ်တုန်းကစော့တဲ့ဟိုအယုတ်မှမဟုတ်ဘူးဖြစ်တယ်အဲ့ဒီဝိညာဉ်တော်ကကျမတို့စုတ်တဲ့အစော့တဲ့အယုတ်ကလေးပဲမဟုတ်ဘူးဖြစ်တယ်ဝိညာဉ်တော်ကပုဂ္ဂိုလ်ဖြစ်တယ်ฮาเลลูยาเอริวิญญาณของอติเนี่ยอเทมาชื่อနေတာဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်မို့သူကအလုံးလုံးခြင်းနေဖရာဖြစ်တယ်ฮาเลลูยาတင်းကိုထူးခြားတဲ့သူဖြစ်စေခြင်းနေတင်းကိုပြောင်းလဲတဲ့သူဖြစ်စေခြင်းနေတင်းလုံးဆောင်တဲ့အရာတွေအแทမှာတကယ်ပဲကြီးမားတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်သူကတင်းရဲ့အแทမှာအလုံးလုံးပေးခြင်းတာဖြစ်တယ်ကျမတို့လူတွေဟာ limit ရှိတယ်ကျမ limit ရှိတယ်တယ်လည်း limit ရှိတယ်ဒါပေမဲ့ဝိညာဉ်တော်က unlimited ဖြစ်ရဖြစ်တယ်အဲ့ဒီဝိညာဉ်တော်ဖျားသင်ရဲ့အထဲမှာအလုံးလုံးခွင့်ရလာပြီသင်ဟာအလုံးလုံးခွင့်ပေးလာပြီဆိုသင်ဟာ unlimited ဖြစ်လာမှာဖြစ်တယ် hallelujah သင်လုံးနိုင်တဲ့အရာတွေကအကန့်အသတ်မရှိတော့ဘူးဖြစ်တယ် hallelujah အဲ့တော့ကျမတို့ရဲ့အထဲမှာတန်ရှင်သောဝိညာဉ်တော်ကိုအလုံးလုံးခွင့်ပေးဖို့လိုတယ်ဝိညာဉ်တော်နဲ့ကျမတို့မိတ္တာရဖွဲ့ဖို့လိုအပ်တယ် hallelujah အဲ့တော့ကျမတို့နှုတ်ကပတ်တော်တစ်ခုကိုဖတ်ရအောင်တယောခန်ကြီးတင်းအငယ်တော့ဖယောင်းငါတို့ဒီခမည်းတော်နဲ့၎င်းတားတော်ယေရှုခရစ်နဲ့၎င်းမိတ္တဟာယဖွဲ့ရသည်ဖြစ်၍တင်းတို့ဒီငါတို့နဲ့မိတ္တဟာယဖွဲ့စေခြင်းကငါတို့ချားမြင်ရသောအရာကိုတင်းတို့အားပြသကြ၏အဲ့တော့ဒီချမ်းစာကဘာပြောလဲဆိုငါတို့ဒီခမည်းတော်နဲ့၎င်းတားတော်ယေရှုနဲ့၎င်းမိတ္တဟာယဖွဲ့ရတယ်တဲ့ဒီချင်းကာလာမာတော့ညီကမမချမအားပေးချင်တယ်ဖယားသခင်ကိုပဲကျမတို့မိတ္တာရဖွဲ့ပြီးတန်ယေရှုခရစ်တော်ဖယားကိုပဲကျမတို့မိတ္တာရဖွဲ့ပြီးတန်ရှင်တော်ဝိညာဉ်တော်ဖယားကိုတော့ကျမတို့ဘာဖြစ်လဲဆိုရင်မိထားတတ်တယ်ဒါတွေဟာကျမတို့အချို့သောယုံကြည်သူတွေမှာအချို့သောအသင်းတော်တွေမှာကျမတို့ဒီရတွေကိုအခုချိန်ထိကျမတို့မြင်ရတယ်ကျမတို့အရင်တော့ကအသင်းတော်တွေမှာလည်းဒီလိုမျိုးဖြစ်ခဲ့တယ်ဒါမဲ့တန်ရှင်တော်ဝိညာဉ်တော်ဖယားသခင်ဟာပုပ်ကိုဖြစ်တယ်။အာမင်။တန်ရှင်တော်ဝိညာဉ်တော်ဖယားဟာဖယားဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျမတို့ကခမည်းတော်ကိုတော့မိထားရဖွဲ့တယ်။တားတော်ကိုတော့မိထားရဖွဲ့ပြီးတော့ဝိညာဉ်တော်ကိုကြတော့ကျမတို့ကမေ့လျော့နေတယ်။ဝိညာဉ်တော်ကိုကြတော့ကျမတို့အချိန်မပေးဘူး။ကိုဟာကိုလှုပ်ရှားရှင်ဖယားခင်ကျွန်တော်ကိုကောင်းချီးပေးပါ။ဖယားကိုဆုတောင်းတယ်။ယေရှုခရစ်တော်ဖျားရဲ့နာမ၌ကျွန်တော်ဟာကြံမာပြီလို့ဝန်ခံတယ်ယေရှုနာမ၌ယေရှုနာမ၌ကျွန်တော်တို့ဆုတောင်းကြတယ်ယေရှုနာမ၌ဆုဝေးပြီးတော့မိတ္တာရဖွဲ့ကြတယ်တန်ရှင်သောဝိညာဉ်တော်ကြတော့ကျွန်တော်အချိန်မပေးဘူးဝိညာဉ်တော်နဲ့အချိန်ယူဖို့ရန်အတွက်ကျွန်တော်မေ့လျော့နေတယ်အဲ့ဒီဘာသာရေးတွေထားနေဒီကျွန်တော်ထွက်လာဖို့လိုပြီဟာလေလုယာဒီကာလဟာတန်ရှင်သောဝိညာဉ်တော်ကာလဖြစ်တယ်ဟာလေလုယာဝိညာဉ်တော်ကိုဖယားတကယ်ကျမတို့ကိုပေးထားပြီးတော့မှအဲ့ဒီဝိညာဉ်တော်နဲ့အတူတူဖယားကကျမတို့အပေါ်မှာကြီးမားတဲ့အမှုတွေကိုပြုချင်တာဖြစ်တယ်။ဝိညာဉ်တော်ကိုကျမတို့ကိုပေးရခြင်းအကြောင်းရင်းဟာကျမတို့အထဲမှာဖယားခင်ကြီးမားစွာအလိုလိုချင်လို့ဖြစ်တယ်။ limit ဖြစ်နေတဲ့သင်နဲ့ကျမကို unlimited ဖြစ်အောင်ဖယားတကယ်ကဝိညာဉ်တော်နဲ့သူကျမတို့ကိုအလိုလိုဖို့ရန်တည်းဖြစ်တယ်။အဲ့တော့ဝိညာဉ်တော်နဲ့ကျမတို့ကလုံးလုံးမေဆိုရင်ကျမတို့ဟာကြီးမားတဲ့အမှုတွေကိုပြုတဲ့သူဖြစ်လာမှာဖြစ်တယ်။ကျမတို့ပြောလိုက်တဲ့စကားတွေတိုင်းဟာအမိတ်တွေကျမတို့ပေးလိုက်တဲ့အရာတွေဟာတကယ်ဖြစ်လာမှာဖြစ်တယ်။ကျမတို့ဆုတောင်းလိုက်တဲ့အခါမှာကျမတို့ရဲ့ဆုတောင်းချက်တွေဟာတကိုးပါတဲ့ဆုတောင်းချက်တွေအပြောင်းလဲတွေဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မတန်ရှင်တော်ဝိညာဉ်တော်ဖယားသခင်ကျမတို့ကိုဒီကာလမှာအကောင်းဆုံးသောအရာပေးထားတယ်။အဲ့ဒါကိုကျမတို့ကမမေ့ဖို့အရေးကြီးတယ်။Hallelujah. Amen. အဲ့တော့နိကောခန်းကြီး73အငယ်74မှာကျွန်တော်တို့ဖတ်ရအောင်နိကောခန်းကြီး73အငယ်74ကိုရင်တူဩဝါဒစာဒုတိယစာခန်းကြီး73အငယ်74တွေ့ပြီဆိုရင်ကျွန်တော်တို့ကဖတ်ရအောင်တခင်ယေရှုခရစ်ဤဂျေဇုတော်၎င်းဖခင်တခင်ဤမြစ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်ဤမိတ္တာရတော်၎င်းတင်တို့အပေါင်း၌ရှိစေတည်းအာမင်ဟာလေလုယာအာမင်
ရှင်ဘောလူကတွင်တင်ထားတဲ့အရာဖြစ်တယ်။ခမီးတော်နဲ့မိသားရဖွဲ့တာကောင်းတယ်။တန်ယေရှုဖခင်နဲ့မိသားရဖွဲ့တာကောင်းတယ်။တန်ရှင်တော်ဝိညာဉ်တော်နဲ့လည်းမိသားရဖွဲ့ပွင့်တဲ့ဒီညမှာရှင်ဘောလူကတွင်တင်ထားတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ကျမတို့တန်ရှင်တော်ဝိညာဉ်တော်နဲ့မိသားရဖွဲ့ရမယ်။အာမင်။တန်ရှင်တော်ဝိညာဉ်တော်နဲ့ကျမတို့မိသားရဖွဲ့တဲ့အခါမှာကျမတို့ရဲ့အတ္တဓာတ်တွေထဲမှာဝိညာဉ်တော်ကကျမတို့ကိုပြုပြင်ပြောင်းလဲပေးတယ်။လူကလေကိုကိုကိုအရင်ပြောင်းလဲခြင်းနဲ့ဟုတ်တယ်နော်။ဟုတ်ပါတယ်။တိုးတက်ခြင်းနဲ့အမြဲတမ်းမှာဝိညာဉ်ရမှာကြီးထွားခြင်းနဲ့အမြဲတမ်းတောင်းလောင်းခြင်းနဲ့ဖခင်တို့အမြဲတမ်းစိတ်အားကြီးတဲ့သူဖြစ်ခြင်းနဲ့ဒါမှမဟုတ်လေကျမတို့ကကိုဖြစ်ခြင်းနဲ့အတိုင်းနဲ့တစ်ခါတည်းကြောက်ကျမတို့မဖြစ်လာဘူး။နော်ဖခင်ကိုချစ်ခြင်းပေမဲ့လေကျမတို့ဘလို့ချစ်ရမှန်းမသိ။ဟာလား။ဖျားတော့အရင်တောက်လောင်ချင်ပေမဲ့လည်းကျမတို့ဘလို့တောက်လောင်ရမှမသိသူများတွေကိုကြည့်ပြီးတော့မှလိုက်တူတယ်သူ့ပေမဲ့လည်းပဲအတူကဘာဖြစ်လဲရေရှည်မခံဘူးလေဟုတ်တယ်မဟုတ်လားအဲ့တော့ကြာလာတော့ဘာဖြစ်လဲအခက်ခဲလေးတွေတွေ့တော့ဖျားကိုမချစ်နိုင်တော့အခက်ခဲလေးဖြစ်တဲ့အခါမှာဖျားတော့မတောက်လောင်နိုင်တော့အဲ့တော့ဘာဖြစ်လို့လဲလူတွေရဲ့သဘောတဘာဝကကိုကိုကိုအမြဲတမ်းတိုးတက်ခြင်းနဲ့ပြုပြင်ခြင်းနဲ့ပြောင်းလဲခြင်းနဲ့တဘာဝဖြစ်တယ်ကျမနဲ့သဘောတူလားအာငါတော့ဘာမှမပြောင်းလဲချင်ငါတော့ဘာမှမဖြစ်ချင်ဘူးဆိုရင်တော့တင်တခုခုလိုနေပြီဖြစ်တယ်တင်တခုခုမားနေပြီဖြစ်တယ်အဲ့တော့ကျမတို့ကအမြဲတမ်းပြောင်းလဲချင်တယ်ကျမလည်းပြောင်းလဲချင်တယ်ကွာလူတွေကလေးလေးတွေတော့မှသူ့အရွယ်ရောက်လာရင်သူဟာသူပြောင်းလဲတိုးတက်လာတာမဟုတ်လားကျမတို့ဝိညာဉ်ကြီးရောက်မှလည်းပြောင်းလဲတိုးတက်ချင်တဲ့စိတ်ရှိဖို့လိုတယ်ယေရှုခရစ်တော်ကိုလက်ခံယုံကြည်တဲ့နေ့ကနေစပြီးတော့ဒီနေ့ထိဒီပုံစံပဲဆိုတော့တင်မဟုတ်သေးဘူးပြောင်းလဲဖို့လိုတယ်အဲ့တော့ကျမတို့ရဲ့အထဲမှာကျမတို့ကိုကိုကိုမပြောင်းလဲနိုင်ဘူးဒါမှမဟုတ်ဝိညာဉ်တော်ကကျမတို့ကိုပြောင်းလဲပေးနိုင်တာကျမတို့ရဲ့နှလုံးသားကိုသူဟာပြုပြင်ပြောင်းလဲပေးနိုင်တဲ့သူဖြစ်တယ်ကျမတို့လောကအရာတွေကအချို့သောလူတွေကိုပြောင်းလဲပေးနိုင်ပါတယ်ဟုတ်တယ်နော်ကျမတို့အဖို့အစားတွေအားဖြင့်ကျမတို့တစ်ခါပြင်ကြရင်နော်ပြောင်းလဲသွားတယ်စပင်ပုံစံတွေမိတ်ကက်တွေအဖြစ်ကျမတို့ပြောင်းလဲသွားတယ်ကျမတို့မိတ်ကက်တွေပြင်တဲ့လူတွေကိုကြည့်တယ်နော်ကြည့်တဲ့အခါမှာလေဟိုဟာတာတွေတခုတင်နေရတွေ့တယ်ဗာလေဆိုတော့ဟိုဒီမိတ်ကက်တွေပြင်တာလေပြင်လိုက်တာပြင်ပြီးတော့မှနော်အာအရင်လာတဲ့ပုံစံမျိုးဖြစ်တယ်ဒါပေမဲ့မိတ်ကက်တွေဖြက်လဲဖြက်လိုက်ရောဟာမျက်နှာကြောက်စရာကြီးဖြစ်သွားတယ်ကြည့်မိတ်ကက်ရဲ့ပြောင်းလဲမှုတွေပြောင်းလဲပေးနိုင်တဲ့အရာတွေရှိတယ်ဒါပေမဲ့အဲ့ဒါကဘာလဲလဲစစ်မှန်တဲ့ပြောင်းလဲခြင်းမဟုတ်ဘူးဖြစ်တယ်အဝတ်အစားတွေလည်းအဲ့လိုပဲဟုတ်တယ်နော်ကျမတို့ဟိုတခါမမေ့လားဖမ်ကျမတို့ရဲ့ family christmas လေ international christmas တွေလေအဲ့တော့ကမလေးကျမတို့တွေနော်ဟိုဂျပန်အင်ဂျီတွေရောဟိုအာဖရိကတွေရောကိုရီးယားတွေရောလေဝတ်ကြတာမသိရင်နော်ကိုရီးယားတွေရောက်သွားလို့ဂျပန်တွေရောက်သွားတယ်လို့မျိုးပဲလူတွေကအဲ့လိုတွေပြောင်းလဲတာအဲ့တော့အဝတ်အစားတွေကလည်းလူတွေကိုပြောင်းလဲနေပြောင်းလဲစေနိုင်တယ်ဒါမဲ့အဲ့ဒါကမန်ကန်နဲ့ပြောင်းလဲခြင်းမဟုတ်ဘူးဖြစ်တယ်တကယ်တမ်းကျမတို့ရဲ့အထဲမှာမန်ကန်နဲ့ပြောင်းလဲမှုကိုဖြစ်စေတာတန်ရှင်တော်ဝိညာဉ်တော်ဖရားဖြစ်တယ်ကျမတို့ရဲ့စိတ်နှလုံးသားတွေကိုသူဟာပြောင်းလဲပေးနိုင်တယ်ကျမတို့ပြောင်းလဲလို့မနိုင်တဲ့အရာတွေကိုဝိညာဉ်တော်ကပြောင်းလဲပေးတယ်သင်ဝိညာဉ်တော်နဲ့မိတ္တာဟယဖွဲ့လာတာများလာလေလေသင်ဟာဘသူနဲ့တူလာမလဲသိလားဝိညာဉ်တော်နဲ့သင်တူလာမှာဖြစ်တယ်အရှင်တော်ကကိုကိုကိုကြည့်အာမရကိုကိုကိုကြည့်ဟာငါနှခေါင်းကလည်းကြီးလိုက်တာဟာငါငါရဲ့ရုပ်ကလည်းနော်ငါမေဘလို့မွေးထားလေဟမ်ဝိညာဉ်တော်နဲ့တင်မြများမိတ္တာရာဖွဲ့လာတဲ့အခါမှာတင်ဟာဝိညာဉ်တော်နဲ့တူလာမှာဖြစ်တယ်ဟုတ်တယ်မလားမြမစကပုံလိုမျိုးလေတငါနာနီးရင်တငါဖြစ်လာတယ်မုတ်ဆိုနာနီးရင်တင်ဟာမုတ်ဆိုလိုက်တတ်လာလိမ့်မယ်ဝိညာဉ်တော်နဲ့တင်းနီးလေလေဝိညာဉ်တော်နဲ့တင်းမိထားရဖွဲ့လေလေတင်းဟာဝိညာဉ်တော်နဲ့တူလာမှာဖြစ်တယ်ဟာလေလုယာတင်းကိုကြည့်တဲ့အခါမှာလူတွေဟာဒီနေ့ဟာထူးခြားနေတယ်ပြောင်းလဲနေတယ်အရှင်တော်ကနဲ့မတူတော့ဘူးကျမယုံတယ်ဒီမှာရှိနေတဲ့ចောင်းသူចောင်းသားတွေလည်းလေဟာလေလုယာချောင်းပြီးတိုင်းတဲ့ဟာလုံးဝကိုသူများနဲ့မတူတော့ဘူးအရှင်တော်ကနဲ့တင်တူမှာမဟုတ်တော့ဘူးဘာကြောင့်မလဲဆိုတဲ့ဟာဝိညာဉ်တော်နဲ့မိတ္တဟာရဖွဲ့လို့ဖြစ်တယ်ဝိညာဉ်တော်နဲ့တင်ချေယူလို့ဖြစ်တယ်ဟာလေလုယာအာမင်နောက်ဆိုတင်ကိုတင်တော်အံ့ဩရလိမ့်မယ်ဟာလေလုယာဟဲ့ငါဘလို့ဖြစ်သွားတာလဲငါအရှင်တော်ကဒီလိုမဟုတ်ပါဘူးပေတရုတို့လည်းလိုပဲလေနော်တငါတဲ့ကြောက်တတ်တဲ့လူဖြစ်တယ်ဒါပေမဲ့ဝိညာဉ်တော်နဲ့မိတ္တာရဝိညာဉ်တော်စဉ်သက်လာတော့ဝိညာဉ်တော်သူ့ဘုမာလှုပ်လှုပ်လာတဲ့အခါသူဟာပြောင်းလဲသွားတယ်ရေးရင်တဲ့လူဖြစ်လာတယ်ကြည့်
ဝိညာဉ်တော်နဲ့မိတ္တာရဖွဲ့တဲ့လူတွေရတတအထဲမှာအမြဲတမ်းထူခြားမှုတွေဖြစ်လာတယ်။ညကမမတို့ကျမအားပေးခြင်းနဲ့အချို့တို့သူတွေရတတမှာလဲကျမတို့ဝိညာဉ်တော်နဲ့မိတ္တာရဖွဲ့နေတာပဲ။တန်ရှင်တော်ဝိညာဉ်တော်ကျမအချိန်ပဲကျမဘာမှမပြောင်းလဲဘူးလား။ကျမပြောင်းလဲတာလဲတိတ်မမြင်ရဘူးလို့ချို့တော်သူတွေမေခုံးမရှိရှိနေမယ်ညကမမတို့ကျမကျမအားပေးခြင်းနဲ့ဆက်ပြီးဝိညာဉ်တော်နဲ့အချိန်ယူပါ။ဝိညာဉ်တော်ကတင်းအထဲမှာတစ်ခုပြီးတစ်ခုတင်းကိုပြုပြင်ပေးနေတာဖြစ်တယ်။အထဲမှာသူတခုပြီးတခုအလုံးလုံးနေတာဖြစ်တယ်။အဲ့ဒီအရာကတရကြိုင်ပုံပေါ်လာမှာဖြစ်တယ်။အဲ့ဒီပုံပေါ်မှုတွေဟာသင်ကိုယ်တိုင်အံ့ဩရမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ဒါကြောင့်ကျွန်မအားပေးခြင်းနဲ့ဆက်ပြီးတော့ဝိညာဉ်တော်နဲ့ကျွန်တော်မိတ်ထားရဖွဲ့ရအောင်။ဝိညာဉ်တော်ကကျွန်မတို့ရဲ့အထဲမှာအလုံးလုံးပေးလာမယ်။ဝိညာဉ်တော်ကကျွန်မတို့ကိုပြုပြင်ပြောင်းလဲပေးလာမယ်။ကျွန်မတို့နှလုံးသားခိုင်မာနေတဲ့အရာတွေ၊ဖယားကိုမချစ်တဲ့အရာတွေ၊ဖယားတွေမတောင်းတဲ့အရာတွေဝိညာဉ်တော်ကကျမတို့ကိုပြောင်းလဲပေးမှာဖြစ်တယ်။ hallelujah ကြောင်းဆုံးဝိညာဉ်တော်ကိုကျွန်တော်ကမချစ်တတ်ဘူး။သူ့ကိုကြည့်လိုက်ရင်ရုပ်ဆိုးတယ်ပဲမြင်တယ်။ဒါပေမဲ့နောက်ရင်ဝိညာဉ်တော်နဲ့သင်မိတ်ထားဖွဲ့တဲ့အခါမှာကြောင်းဆုံးဝိညာဉ်တော်ကိုသင်ချစ်တတ်လာမှာဖြစ်တယ်။သူတို့တွေအတွက်သင်မျက်ရည်ချပြီးတော့မှဆုတောင်းပေးတတ်လာလိမ့်မယ်။ hallelujah hallelujah ကျမအရင်တော့ကအရင်တော့ကတော့ဗောနော်အရင်တော့ကဆိုတော့အခုတော့နည်းနည်းရင့်ကျက်လာတယ်ဗောနော်အဲ့လိုသဘောထားအရင်တော့ဆိုကျမပျောက်ဆုံးဝိညာဉ်တွေအတွက်ဆုတောင်းရင်အမြဲတမ်းကျမငိုတယ်မျက်ရည်ကျတယ်သူတို့ရဲ့ဝိညာဉ်ကိုကြည့်ပြီးတော့မှမြင်ပြီးတော့မှကျမစိတ်မကောင်းဖြစ်တယ်ဝမ်းနေတယ်တနာတယ်ဆုတောင်းနိုင်မှအဲ့လိုကျမငိုတယ်ဒါမဲ့အခုတော့ရင့်ကျက်လာပြီ hallelujah ကျမတည်လာပြီဘာတည်လာလဲဆိုကျမတို့ဆုတောင်းတဲ့အရာတွေကဒီနေ့မျက်ရည်ချယုံမဲ့ငိုယုံမဲ့မဟုတ်တော့ဘူးချစ်တယ်မျက်ရည်ကြတယ်ဒါပေမဲ့တို့တွေအတွက်ကျမတို့ဝိညာဉ်တိုက်ပွဲဝင်ပေးတယ်တို့ချုံအောင်ချစ်ခံနေရတဲ့အရာတွေလွတ်မြောက်ဖို့ရတဲ့ကျမတို့ဖျားပေးထားတဲ့အခွင့်အာဏာနဲ့ဆုတောင်းတတ်လာတယ်ရှေးရင်ချင်းနဲ့ဆုတောင်းတတ်လာတယ်ဟာလေလုယာဝိညာဉ်တော်ကကျမတို့ကိုပြောင်းလဲပေးတယ်ပူပြီးကောင်းတဲ့လူတယောက်ဖြစ်လာအောင်ပူပြီးဖျားအတွက်စိတ်အားကြီးတဲ့လူတယောက်ဖြစ်လာအောင်ဝိညာဉ်တော်ကကျမတို့ကိုပြုပြင်ပေးတာဖြစ်တယ်အာမင်ကျွန်တော်တင်ဟာဝိညာဉ်တော်နဲ့အမြဲတမ်းမိတ္တာရဖွဲ့ဖို့လိုတယ်ကျမဘယ်လိုမျိုးမိတ္တာရဖွဲ့မှာလဲဝိညာဉ်တော်နဲ့ဝိညာဉ်တော်ကနေရတကမှာရှိတယ်တင်းရဲ့အထဲမှာရှိတယ်ကျမရဲ့အထဲမှာရှိတယ်သူဟာပုဂ္ဂိုလ်ဖြစ်တယ်အဲ့တော့ဆရာဒေဗစ်ယုံကြည်ချူပြောတဲ့အရာသူကိုဖခင်တင်ပေးတဲ့အရာတခုကျမအရန်ကောင်းကြည့်ရတယ်။တရက်မှာတရက်မှာမဟုတ်ပါဘူးเนาะသူမိမရတယ်။သူမိမရတော့သူကကိုရီးယားနိုင်ငံရဲ့တကယ်ကိုเนาะပါစတာကြီးဖြစ်တဲ့အလုပ်ရမ်းများတယ်။သာသနာတွေလည်းအများကြီးပဲ home stay တွေလည်းအများကြီးအတင်းသားတွေလည်းအများကြီးအဲ့လိုမျိုးများတဲ့အခါမှာတရက်တော့သူမိမကเนาะအထုပ်တွေပြင်းပြီးတော့မှအိမ်ပေါ်ကနေဆင်းဖို့လုပ်တယ်။ငါမေအိမ်ကပြန်တော့မေဆိုတော့လို့အာနဲ့ဘာဖြစ်လို့လဲလို့မေးတဲ့အခါမှာ तू မပြောဘူး तू ရောက်ခမအိမ်သွားပြီးတော့ तू ရောက်ခမလာပြောတယ်တိတယ်လေနော် तू ရောက်ရောက်ခမ तू မိမရဲ့အမေရဲ့အမေကဒီအိမ်ပြဿနာမှာဘာဖြစ်လဲဆိုတာတိတယ်တိတဲ့အခါမှာဒေးဗစ်ယုံကြည်ချူကမသိဘူးအဲ့တော့ तू ကတော့သူ့ရဲ့အလုပ်တွေနဲ့ရှုပ်နေတယ်နော်အမှုတော်ဆိုတာလည်းဟုတ်တယ်လေဖျားခိုင်းတဲ့အရာစေခိုင်းတဲ့အရာလောက်ရမှာဟုတ်တယ်အတင်းတော်ကိစ္စတွေဆိုတာလောက်ရမှာဟုတ်တယ်ဒါပေမဲ့သူ့ရဲ့မိမကို तू ကမေ့မေးရဆိုတာကတော့မချစ်လို့လည်းမဟုတ်ပါဘူးချစ်ပါတယ်ကျမယုံကြည်ပါတယ်ချစ်လို့ယူထားတာလေနော်မချစ်ပဲနဲ့တော့မယူဘူးအဲ့တော့ဘာဖြစ်လဲဆိုမိန်းမတော့ရှိနေပေမဲ့သူ့ကိုအချိန်ပေးခြင်းနဲ့သူ့နဲ့မိထားရဖွဲ့ခြင်းနဲ့သူ့နဲ့စကားပြောခြင်းနဲ့သူ့ရဲ့ခံစားချက်တွေဘာမှသူကအလေးမထားတော့အလေးမထားဘူးအချိန်မပေးနိုင်တော့အဲ့ဒီအခါမှာမိန်းမကလူလေဟုတ်တယ်မလားခံစားတာပေါ့ဟုတ်တယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့ကဲတော်ပြီးဒီအမျိုးသားနဲ့ငါလမ်းနော်ဆက်ပြီးလက်မတွဲနိုင်တော့ဘူးဆိုတော့မှခွဲပြီးတော့မှနေမယ်ဆိုတော့သူ့အမေအိမ်ပြန်မှုသူကဆုံးဖြတ်ချက်ချတယ်။အဲ့ဒီအရာကိုသူ့ရောက်ခမကတည်တဲ့အခါမှာပြောပြနော်အဲ့တော့မင်းအိမ်ထောင်ရေးတွေထဲမှာနော်အမျိုးသမီးနဲ့အမျိုးသားဒီနေ့မိတ္တာရမရှိတော့ဘူး relationship မရှိတော့ဘူးလေမယားလို့ဒါပြောနေတယ်လူတွေရဲ့အမြင်မှာတော့နော်အာဒီတကယ်ကိုဖျားကြီးကျဲအတုံးပြနေတဲ့ဇနီးမောင်နှံလို့ပြောနေပေမဲ့သူတို့ရဲ့အတွင်ရေးကဘာဖြစ်နေပြီလဲဆိုချစားနေပြီသူတို့ရဲ့အတွင်ရေးကဘာမှမရှိဘူး how long ဖြစ်နေမြစ်တာလည်းမရှိတော့ဘူးဂယုနာလည်းမရှိဘူးထွေးပွေးခြင်းနေပွေဖက်ခြင်းဆိုတဲ့အိမ်ထောင်ဇနီးမောင်နှံတွေရဲ့ပြူရမဲ့ဝတ်တွေလည်းဘာမှမရှိတော့
အဲ့ဒီအခါမှာဖယားသခင်ကဒေဗိယုံကြည်ချက်ကိုလည်းအဲ့ဒီအရာလေးနဲ့တုံ့တင်တဲ့အရာပဲတယ်။ဝိညာဉ်တော်နဲ့မိသားယာဖွဲ့ခြင်းဆိုတာကတခြင်းတွေစိုးနေမှဟုတ်လားဒူထောက်ပြီးဆူတောင်းနေမှမဟုတ်ပါဘူး။ဝိညာဉ်တော်နဲ့ကျမတို့အချိန်ပေးခြင်းဖြစ်တယ်။ तू ဟာပုဂ္ဂိုလ်ဖြစ်တယ်။ तू ဟာကျမတို့အထဲမှာရှိတယ်ဆိုတဲ့အရာကိုအတိမတ်ပြုပြီးတော့မှ तू နဲ့အမြဲတမ်းစကားပြောခြင်းဖြစ်တယ်။ तू ကိုအတိမတ်ပြုခြင်းဖြစ်တယ်။အတိမတ်ပြုခြင်းဆိုတာသိလား။သူရှိတယ်ဆိုတဲ့အရာ तू ဟာငါနဲ့အတူတူဖြစ်တယ်ဆိုတဲ့အရာကိုကျမတို့ကဂယုစိုက်ခြင်းဖြစ်တယ်အတိမတ်ပြုခြင်းဖြစ်တယ်တခါတည်းကျကျမတို့ဝိညာဉ်တော်ကိုအဲ့လိုမျိုးဂယုမဆိုင်မိတဲ့အချိန်တွေရှိတယ်ဟာငါလုပ်ရမယ်ငါလုပ်ရမယ်ဖယားကြောင့်ကြောင်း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 အိုးအလုပ်ဝိညာဉ်တော်ကိုကျမတို့ကနေရမှာပဲဝိညာဉ်တော်ကိုကျမတို့အတိမတ်မပြုဘူးအပြစ်တနာတွေဖြစ်နိုင်လဲကိုဟာကိုဖြေရှင်းတယ်အဖြေမရှင်းနိုင်တဲ့ခါမှာဖယားကိုဆူတောင်းတာပေါ့နော်ဝိညာဉ်တော်အာမကိုအဲ့ဒါပါလေဝိညာဉ်တော်ကိုကျမတို့ကဘာဖြစ်နေဆိုမိတ္တာယာမပြုတ်ပဲနဲ့လစ်လျူရှုနေတာဖြစ်တယ်သူရောရှိတယ်တင်းရဲ့အထက်မှာဝိညာဉ်တော်ရှိတယ်ကျမရဲ့အထက်မှာဝိညာဉ်တော်ရှိတယ်ဒါပေမဲ့သူကကျမတို့အထက်မှာကျမတို့နဲ့စကားပြောချင်တယ်ဟာလေလုယာကျမတို့သူ့ကိုစကားပြောချင်သူလည်းကျမတို့ကိုစကားပြောချင်တယ်ဟာလေလုယာပြီးရင်ကျမတို့နဲ့အမြဲတမ်းမှအလုပ်လုပ်ချင်တဲ့ဖရာဖြစ်တယ်ကျမတို့မလုံနိုင်တဲ့အရာကို तू ကလုတ်ပေးခြင်းနဲ့ဖရားဖြစ်တယ်။ကျမတို့တစ်ခါတည်းကျရင်ကလေးတွေကိုမြင်ဘူးတယ်။ဟုတ်တယ်မလား။သူတို့မလုံနိုင်ဘူးเนาะ။ဟုတ်အမြင့်တွေကိုတက်ခြင်းနဲ့မတက်နိုင်ဘူး။ဒါပေမဲ့သူတို့အကျိုးစားပြီးတော့တက်တယ်။အဲ့မှာကျမတို့မိဘတွေနဲ့ကြည်အရန်အသေးရတယ်။เนาะ။တွားပြေးပြီးတော့မှခုံပေါ်မှာပြစ်တင်လိုက်ပေးခြင်းနဲ့။ဟုတ်လား။လုတ်ပေးခြင်းနဲ့ဝိညာဉ်တော်ကလည်းဒီလိုမျိုးပဲ။ကျမတို့ကိုလုတ်ပေးခြင်းနဲ့။အာမင်။ကျမတို့လုံနိုင်တဲ့အရာတော့ကျမတို့လုပ်ရမှာပေါ့။ဒါမဲ့ကျမတို့မလုံနိုင်တဲ့အရာတွေကျမတို့မသက်သွားနိုင်တဲ့အရာတွေဝိညာဉ်တော်ကိုလှုပ်ခွင့်ပေးဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။ Redemption of ဝိညာဉ်တော်ကကျမတို့အထက်မှာအလုံးလုံးလာတဲ့အခါမှာတည့်ရဲ့လှုပ်ဆောင်မှုတွေဟာထူးခြားလာမှာဖြစ်တယ်။အာမင်။သူများတွေကြည့်တဲ့အခါမှာအားကျရလိုက်လိမ့်မယ်။သူများတွေမြင်တဲ့အခါမှာတည့်ရဲ့လှုပ်ဆောင်မှုတွေဟာတည်ဆောက်စရာကောင်းကြီးဖြစ်စရာဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီတစ်ချက်မှကျမအားပေးခြင်းနဲ့ကျမတို့ရဲ့အတ္တတာဝိညာဉ်တော်နဲ့မြန်မြန်မိတ္တာရဖွဲ့ဖို့လုပ်တယ်။ကျမတို့ရဲ့အသွင်းကိုပြောင်းလဲပေးဖို့ရန်အတွက်ဝိညာဉ်တော်ကိုကျမတို့အလုပ်လုပ်ခွင့်ပေးဖို့လုပ်တယ်။ကျမတို့အသက်တာတွေအသွင်းထဲမှာမပြောင်းလဲတဲ့အရာတွေများရှိတယ်။စိတ်ဆိုးတဲ့အရာတွေရှိတယ်။မုန်းတဲ့အရာတွေရှိတယ်။ဒါအမှန်တိုင်းပြောတာလေ။ဟုတ်တယ်မလား။အားလုံးကကောင်းကင်တမန်တွေမှာမဟုတ်တာ။ကျမတို့အထဲမှာဒီဇာတိလေးတွေရှိသေးတယ်။ဒီ hari ကနေလွမြောက်ချင်တယ်ဆိုညီကောင်မမတို့ဝိညာဉ်တော်နဲ့တင်မြန်မြန်မိတ္တရာဖွဲ့ပါအချို့သောသူတွေမိုးရစ်ဆေးဝါးတွေမကောင်းတဲ့အရာတွေကနေတင်လွမြောက်ချင်တယ်ဆိုရင်ဝိညာဉ်တော်နဲ့တင်မြန်မြန်မိတ္တရာဖွဲ့ပါဝိညာဉ်တော်နဲ့မြန်မြန်တင်အချင်းယူပါဝိညာဉ်တော်ကိုတင်အထဲမှာအလုံးလုံးခွင့်ပေးပါအဲ့ဒီဝိညာဉ်တော်ကတင်အထဲမှာသူဟာပြုပြင်ပြောင်းလဲလိမ့်မယ်အာမင်အဲ့တော့ကျမတို့ဒီအပင်တပင်ကိုကြည့်တဲ့အခါမှာတွေ့ရတယ်လေဟုတ်တယ်မလားအပင်ကအပေါ်မှာအတီးတွေတီးဖို့အရွက်တွေဝေစာဖို့ဆိုတာအမြင့်မမြင်ရတဲ့အမြင့်မှာခိုင်ခန့်ခြင်းတွေနဲ့ရေတောက်မြစ်တွေရှိနေဖို့ဒီရတွေလိုအပ်တာဖြစ်တယ်မြေစီတွေလိုအပ်တာဖြစ်တယ်အဲ့တော့အပြင်မှာလလပပမြင်ရဖို့ရန်အတွက်မမြင်ရတဲ့ဒီနေပယ်မှာရေတောက်မြစ်တွေချိတ်ဆက်ထားဖို့လိုတယ်မြေဩဇာတွေရှိနေဖို့လိုအပ်တယ်ဒီလိုမျိုးပဲကျမတို့အသက်တာထဲမှာလည်းပဲတန်ရှင်သောဝိညာဉ်ရောကျမတို့ဟာနေ့တိုင်းမှာချိတ်ဆက်နေဖို့လိုတယ်တရှင်တော်ဝိညာဉ်တော်ကျွန်တော်နေ့တိုင်းမှာအချင်းယူနေဖို့ရန်အတွက်လိုအပ်တယ်။ဒါမှကျမတို့ရဲ့အပြင်းမန်းတဲ့မှာကျမတို့လူတွေကျမတို့ကိုမြင်တဲ့အခါမှာထူးခြားနေမှာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ဝိညာဉ်တော်နဲ့မိသားအရောက်ဖွဲ့ခြင်းဆိုတာအပြင်းမာတော့မမြင်ရဘူး။ဟုတ်လား။မမြင်ရဘူးမသိနိုင်ဘူး။ဒါပေမဲ့တင့်ရဲ့အသွင်းထဲမှာဖြစ်နေတဲ့အရာဝိညာဉ်တော်ပြုပြင်ပေးနေတဲ့အရာတွေကတဖြည်းဖြည်းနဲ့အဲ့ဒီအရာကကြီးထွားပြီးတော့မှဒီနေ့လူတွေအများကြီးအတွက်ကောင်းချီးဖြစ်လာမှာဖြစ်တယ်။Amen. Hallelujah. Amen. Now, တက်တခုနေတဲ့ဝိညာဉ်တော်နဲ့တင်မိတ်တာရဖွဲ့တဲ့အခါဘယ်လိုမျိုးမိတ်တာရဖွဲ့မှာလဲ?စုတောင်းခြင်းအပြင်မိတ်တာရဖွဲ့လို့ရတယ်။ Amen. Hallelujah. Amen. အဲ့တော့ဝိညာဉ်တော်နဲ့ကျမတို့အမြဲတမ်းမှာစုတောင်းဖို့လိုတယ်။ဝိညာဉ်တော်ကျမတို့ပုံမှာတက်ရောက်လာတဲ့အခါမှာဖခင်တခင်ကကျမတို့ကိုကောင်းခင်ဘာသာစကားပေးတယ်။ဝိညာဉ်တော်ကျမတို့အထင်မှာတက်ရောက်လာတဲ့အခါမှာသင်ဟာဝိညာဉ်တန်ရှင်တော်ဝိညာဉ်တော်ဗတ္တိဆန်ရလာတဲ့အခါမှာလက္ခဏာတက်တဲ့အနေနဲ့သင်ဘာဖြစ်လာလဲအခြားသောဘာသာစကားကိုသင်ပြောတယ်ဒီနေ့အခြားသောဘာသာစကားမရတဲ့လူရှိလားဒီထဲမှာမရှိပါနဲ့မရှိဘူးဒီမနော်မရှိဘူးနော်
အားလုံးအခြားသောဘာသာစကားရတယ်။ Hallelujah ။ဘုရားခင်ကိုလက်ခုပ်တီးပြီးချီးမွမ်းရအောင်။အဲ့ဒီအခြားသောဘာသာစကားကအလုံးတကိုးဘာသာဖြစ်တယ်။တင်ရိုးရိုးတာမန်ဆုတောင်းတာတင်နားလေတဲ့ဘာသာစကားနဲ့တင်ဆုတောင်းတာတဲ့။ကောင်းကင်ဘာသာစကားနဲ့အခြားသောဘာသာစကားနဲ့ဆုတောင်းကြအလုံးတကိုးဘာသာဖြစ်တယ်။Hallelujah. အဲ့ဒီအခြားသောဘာသာစကားကသင်လည်းနားမလဲဘူး၊ကျမလည်းနားမလဲဘူး။ဖယားသခင်ပဲနားလဲတယ်။ဒါပေမဲ့အဲ့ဒီရဲ့နင်းနေစုအခြားသောဘာသာစကားနဲ့သင်စုတောင်းနေတဲ့အခါမှာမမြင်ရတဲ့ဝိညာဉ်နယ်ပဲမှာဖယားသခင်ကအလုပ်လုပ်ပေးနေတာဖြစ်တယ်။အဲ့တော့ချို့ရီကအခြားသောဘာသာစကားနဲ့စုတောင်းနေဆိုတာအဲ့ဒါအဲ့ရှောက်ပြီးတော့လှုပ်ပြောနေတာတဲ့။နော်မယုံဘူးတဲ့။ဆိုပြီးတော့မှအတိုက်ခိုက်တဲ့လူတွေလည်းရှိတယ်။အဲ့တော့ညီကိုမမတို့လောကရဲ့တိတ်ပန်နော်မမနော်တို့တွေအခြားသောဘာသာစကားနဲ့ဆုတောင်းနေတဲ့လူတွေကိုတို့စမ်းသက်တယ်စစ်ဆေးတယ်တကယ်အခြားသောဘာသာစကားနဲ့ဆုတောင်းခြင်းဟာတကူပါတယ်ဆိုတာတို့တက်တည်မြင်ရတာဖြစ်တယ်ဟာလေလုယာဒါပေမဲ့ဖယားသားသမီးတွေပြောတဲ့ခရစ်ယာန်တွေကမယုံဖယားကိုမသိတဲ့လူတွေကယုံနေတယ်ကြောင်းပြန်နေဖြစ်နေတယ်အိုးအန်ဒီအများတယ်အခြားသောဘာသာစကားနဲ့ဆုတောင်းဖို့ရတဲ့ဖယားသခင်ကကျမတို့ကိုအထူးအခွင့်အရေးပေးထားတာဖြစ်တယ်။အဲ့ဒီအခြားသောဘာသာစကားနဲ့သင်ဆုတောင်းရင်လေသင်ရဲ့ဘဝမှာမဖြစ်နိုင်တဲ့အရာတွေဖြစ်တယ်။လာမယ့်နောက်15နှစ်လာမယ့်အနာဂတ်15နှစ်အတွက်လည်းပဲအခြားသောဘာသာစကားနဲ့သင်ဟာဆုတောင်းဖို့ရတဲ့ဝိညာဉ်တော်ကသင်ရဲ့ဆုတောင်းခြင်းတွေမှာအလုပ်လုပ်ပေးနေတာဖြစ်တယ်။မနှက်ဖြံမှာမနှက်ဖြံအတွက်လည်းပဲတဲ့အချာတော့ဘာသာစကားနဲ့ဆူတောင်းနေတဲ့အရာတွေဖြစ်နိုင်တာဖြစ်တယ်။ဟာလေလုယာ။အချာတော့ဘာသာစကားနဲ့ဆူတောင်းခြင်းဆိုတာတင်းရဲ့ပြဿနာတင်းရဲ့အခက်ခဲတင်းရဲ့လူအင်အလောက်ပဲမဟုတ်ဘူးဖြစ်တယ်။ညီကမမဟုတ်အဲ့ဒီထက်ပိုတယ်။ဟာလေလုယာ။နောက်လာမယ့်စေနှစ်အတွက်လည်းဖြစ်နိုင်တယ်။နောက်လာမယ့်အနာဂတ်အတွက်လည်းဖြစ်နိုင်တယ်။လာမယ့်အနာဂတ်မှာဖယားခင်တင်းကိုခိုင်းမယ့်အရာတွေအတွက်လည်းဖြစ်နိုင်တယ်။တင်းရဲ့မိသားစုအတွက်လည်းဖြစ်နိုင်တယ်။တင်းရဲ့နိုင်ငံအတွက်လည်းဖြစ်နိုင်တယ်။ဟာလေလုယာ။ဆက်ချက်မအချားတော့ဘာလဲစကားနဲ့ကျွန်တော်တို့များများဆုတောင်းဖို့လိုတယ်။အချားတော့ဘာလဲစကားနဲ့ဆုတောင်းချင်ဝိညာဉ်တော်နဲ့တင်ဆုတောင်းခြင်းဖြစ်တယ်။ဝိညာဉ်တော်နဲ့တင်မိသားရဖွဲ့နေခြင်းဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ဆုတောင်းခြင်းတွေထဲမှာတော့ဤတွေအမျိုးမျိုးရှိတယ်။ဆုတောင်းတဲ့ပုံစံတွေလည်းအမျိုးမျိုးရှိတယ်။ဒါပေမဲ့ကျွန်တော်တို့ဆုတောင်းခြင်းအပြင်လည်းတန်ရှင်တော်ဝိညာဉ်တော်နဲ့မိသားရဖွဲ့လို့ရတယ်။ဟာလေလုယာ။ကိုတိတဲ့နားလေတဲ့ဘာသာစကားနဲ့ပဲဆုတောင်းတာမဟုတ်ဘူးနဲ့။တန်ရှင်တော်ဝိညာဉ်တော်နဲ့အတူကျွန်တော်တို့ဆုတောင်းတတ်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ဒီနေ့နော်ဒီဒုတိယအနေနဲ့ကျွန်မဘာကိုပြောပြချင်လဲဆိုရှင်ကျွန်မရဲ့ဆုတောင်းခြင်းတွေအထက်မှာတန်ရှင်တော်ဝိညာဉ်တော်ဘလို့မျိုးအလုတ်လုတ်ပေးတယ်လေဆိုရရကိုနော်နားလေဖို့ရံအတွက်ဖယားခင်ကျမကိုဖွင့်ပြပေးတဲ့အရာတွေကိုကျမဒီနေ့မှပြန်ပြီးတော့မှပြောပြချင်တယ်။အဲ့ဒီအရာကတော့ဘာလဲဆိုရင်ကျမတို့ဟေစကီးရဲ့အသက်တာအထဲမှာကျမတို့ဟေရှာယအခန်းကြီး36သူ့ရဲ့အသက်တာကိုတော့ဟေရှာယ36နဲ့38မှာကျမတို့မြင်တွေ့ရတယ်ဟေစကီးမင်းကြီးဟေစကီးမင်းကြီးဆိုတာကယူဒာရှင်ဘုရင်တယောက်ဖြစ်တယ်။အဲ့တော့သူစုနှစ်ခုတောင်းတယ်ပထမဆုတောင်းတာကဘာလဲဆိုလို့ရှိရင်တော့ဟေရှာယအခန်းကြီး39အငယ်14နဲ့20မှာရှိတယ်။ပြီးတော့သူ့ရဲ့ချမ်းပြိုင်နေတဲ့ကျမတို့ဟေရှာယအဓမ္မယဆဝင်စတုဒ္ဒဆာဆောင်အခန်းကြီး19အငယ်14နဲ့19မှာမြင်ရတယ်။အဲ့ဒီအရာကဘာလဲဆိုလို့ရှိရင်တော့ရှုရိရှင်ဘရင်ရှုရိလူတွေရဲ့ဒီနေ့လာပြီးတော့မှသူတို့ကိုစစ်တိုက်တဲ့အခါမှာသူအဲ့ဒီရန်သူလက်ထဲကနေဖယားသခင်ကယ်ဖို့ရန်အတွက်သူဆုတောင်းတဲ့အရာဖြစ်တယ်။အဲ့တော့ဒီအရာကိုကျမတို့ခဏလောက်ကြည့်အောင်ဟေရှာယခန်းကြီး39အငယ်14:20တွေ့ပြီဆိုရင်ဖတ်ကြည့်အောင်ထိုမာစာကိုဟေစကိမင်းသည်တန်တမန်လက်မှခံယူ၍ကြည်ပြည်လင်ဘိမှန်တော်သို့သွား၍သာရဖျားရှေးတော်၌ဖြန့်ထားလေ၏ထိုအခါဟေစကိမင်းသည်သာရဖျားရှေးတော်၌ရှောက်ဆိုသည်ကခေရုဘိမ်ပေါ်မှထိုင်တော်မူသောဣသေလအမျိုး၏ဖျားခင်ကောင်းကင်ဘုရားရှင်သာရဖျားကိုတော်သည်ဖျားခင်ဖြစ်တော်မူ၏ကိုတော်တပန်းသည်တလည်းမြေကြီးပေါ်မှရှိသည်မြတ်သောအတိုင်းတိုင်းပြည်ပြည်တို့၏ဖျားခင်ဖြစ်တော်မူ၏ကို
로디깐케네미지고판신도무이오차라피야나노고레위나창도무바오차라피야며시도고푸예치슈도무바타나키예민디아탄신도무도파야타킨고깨예위뵤도사가알롱송도고맛도무바오차라피야아케신세아슈리신비엔도디아타인타이아피피도고펴시위သူတို့ဤဖျားများကိုမိသေးတို့ချပြစ်လာကြပါ၏ထိုဖျားတို့သည်ဖျားမဟုတ်လူလက်ဖြင့်လှုပ်သောတစ်တာနှင့်ချောက်ဖြစ်သောကြောင့်ပျက်စီးခြင်းတို့ရောက်ကြပါပြီ။အိုးအကျွန်ုပ်တို့ဖျားခင်ထာဝရဖျားကိုတော်ထာဝရဖျားတပတ်တရားထာဝရဖျားဖြစ်တော်မူသည်ကိုမြေကြီးပေါ်မှာရှိသည်များတိုင်းနိုင်ငံတို့သည်တည်မြဲအကြောင်းအကျွန်ုပ်တို့ကိုချိုးမင်းလက်မှယခုကယ်တော်မူပါအကျွန်ုပ်တောင်းပန်ပါသည်ဟုပထနာပြုလေ၏ဟေစကိကနော်ဆူတောင်းတဲ့အရာဖြစ်တယ်ရှုရီလူတွေရဲ့လက်ထဲကနေပြီးတော့မှကေတင်ဖို့ရန်အတွက်ဖြစ်တယ်သူရဲ့အတ္တတာကိုကျမတို့ကြည့်တဲ့အခါမှာရှင်ဘရင်တရားဖြစ်ပါတယ်ဟာလေလုယာအမှုတော်ဆောင်မဟုတ်ဘူးဟာလားကျမ်းစာတက်တဲ့သူလည်းမဟုတ်ဘူးယစ်ပရောဟိတ်လည်းမဟုတ်ဘူးရှင်ဘရင်တရားဖြစ်တယ်သူပြဿနာကြုံတဲ့အခါမှာသူ့ရဲ့နိုင်ငံထဲမှာယန္တူရရဲ့ချင်းချောက်ချင်းတွေကဲ့ရဲ့ချင်းတွေကိုသူခံရတဲ့အခါမှာသူဟာနဲ့သူဆိုရင်ဖြည့်ရှင်းလို့မရဘူးလားဖြည့်ရှင်းလို့ရပါတယ်ရှင်ဘရင်တယောက်ပဲဟုတ်တယ်မလားသူ့မှာလက်နက်တွေရှိတယ်เนาะသူ့ရဲ့စစ်သားတွေရှိတယ်သူ့ရဲ့နိုင်ငံကိုကာကွယ်ဖို့ရတဲ့သူ့မှာအတော့အမြေတမ်းမှာအစင်တဲ့ရှိတဲ့လူတယောက်ဖြစ်ပါတယ်သို့တော်သူကဘာလုပ်လဲဆိုရင်ဖျားတဲ့ငိုအားကိုတယ်ဣတိလရှင်ဘရင်နဲ့အများကြီးရှိတဲ့အထက်မှာဟေစကိမင်းကကောင်းတော်မင်းတယောက်ဖြစ်တယ်။ဟာလေလုယာသူ့ရဲ့အကြောင်းကိုကျွန်မလေ့လာတဲ့အခါမှာကျွန်မအရန်ကောင်းကြီးရတယ်။သူဟာဖျားကိုကြောက်ရွံ့တယ်သူ့ရဲ့နော်အဖိုးနော်ဒါဝိတ်လိုက်တဲ့လမ်းကိုသူဟာလိုက်တယ်။အခြားသောမင်းတွေကအဲ့လိုမဟုတ်ဘူး။အခြားသောယုတ်သူစင်သူတွေအခြားသောဖျားနောက်ကိုလိုက်ပြီးတော့မှလမ်းမာတယ်ပြက်စီတယ်ဖောက်ပြန်ကြတယ်။သူတို့တွေကြောင့်မလို့အချင်းချင်းဖျားကအမျက်ထွက်ရတယ်ဒါပေမဲ့ဟေစကိမင်းကြီးကအဲ့လိုမျိုးမဟုတ်ကောင်းတော်မင်းတယောက်ဖြစ်တယ်ဖျားသခင်ကိုကြောက်ရွံ့နေသူဖြစ်တယ်ဒီနေရာမှာကြည့်တဲ့အခါမှာဖျားကိုသူပြောတယ်ကိုရောတဲ့ဒီရှူရီလူတွေကတဲ့ကျွန်တော်တို့ကိုပဲလာစိန်ခေါ်တာမဟုတ်ဘူးတဲ့ဖျားကိုလာပြီးကဲရတယ်တဲ့ဘလို့ပြောလဲဆိုလို့ရှိရင်လေရှူရီရှင်ပြင်းနဲ့ရှူရီလူတွေကတော့ငါတို့ကတဲ့အချာတော့တိုင်းပြည်တွေရဲ့တိုင်းပြည်ကိုလေသူတို့ကစစ်အောင်နိုင်တယ်သူတို့ရဲ့ဖျားတွေသူတို့ရဲ့ကြောက်ဖျားတန်ဖျားတစ်တာဖျားတွေကိုလေဘာလို့လဲဆိုရင်အကုန်မီးရှို့ပြီးတော့မှဖျက်ဆီးခဲ့တယ်မင်းတို့ကိုလည်းငါအဲ့လိုလုပ်မယ်ဆိုပြီးတော့လာပြီးကျင်းသွားတာဒီနေ့ကျမတို့ကိုးခွဲတဲ့ဖျားသခင်ကအချာတော့ဖျားနဲ့မတူတဲ့ဖျားဖြစ်တယ်အချာတော့ဖျားသခင်ကိုသူတို့ကလှုပ်လို့ရပေမဲ့ဒီနေ့ဖျားသခင်ကိုသူတို့လှုပ်လို့မရဘူးဖြစ်တယ်အဲ့ဒါကိုကျမတို့သိဖို့လိုတယ်အရာကိုဟေဇကိမင်းကြီးကကြားတဲ့အခါမှာမခံနိုင်ဘူး။အရန်ဒေါ်သာထွက်တယ်။သူ့ဖယားကိုတိလို့သူအရန်စိတ်ဆိုးတယ်။သူ့ဖယားကိုကဲရဲလို့သူအရန်စိတ်ဆိုးတယ်။ဖယားခင်ရှိမှသူအဲ့ဒါကိုထုတ်ပြတယ်။စာဒီရှုရီရှင်ပြန်ရေးလာတဲ့စာကိုသူထုတ်ပြတယ်ဖယားကိုဖတ်ခိုင်းတယ်။ဟာလေလုယာ။ဖယားသခင်ကဘာလုပ်ပေးလဲဒီလားဟေဇကိကိုစစ်တိုက်ပေးတယ်။အာမင်။သူစစ်တိုက်စရာမလိုဘူးဘုရားသခင်သူ့ကိုစစ်တိုက်ပေးတဲ့အရာကိုကျမတို့ဘယ်နေရာမှာတွေ့ရလဲဆိုအငယ်36မှာတွေ့ရတယ်ထိုခါသာရဘုရားဤကောင်းကင်တမန်တီထွက်၍အာရှူရီတက်တွင်လူသသိန်း 8,500 ကိုဒဏ်ခတ်လေ၏နက်နက်ဆော့ဆော့ထခြင်းရောက်တော့ခါထိုသူအပေါင်းတို့သည်အသေးကောင်ဖြစ်ကြတယ်ဝါကောင်းကင်တမန်ထွက်လာတာပဲရှိသေးတယ်နော်လူတွေဘယ်လောက်တည်လဲသသိန်း 8,500 တည်တယ်ပြီးလို့ရှင်လည်းပဲဘာပြောလဲဆိုလို့ရှင်တော့အဲ့ဒီရှုရီရှင်ဘီရင်ကလည်းပဲဘာဖြစ်လဲဆိုရင်သူ့သားတွေရဲ့တက်ချင်းကိုပြန်ပြီးသူဟာခံရတယ်ဟေဇကိရောတက်ဆရာမလို့စစ်တိုက်ဆရာလည်းမလို့ဟာလေလုယာအဲ့တော့ဒီနေရာမှာကျမတို့ကြည့်တဲ့အခါမှာဟေဇကိရဲ့ဆုတောင်းခြင်းကဖယားသခင်ဘလောက်ထိတတ်နိုင်တယ်လဲဖယားသခင်ကဘလောက်ထိကြီးမြတ်တယ်လဲဖယားသခင်ကဖယားတကားရဲ့ဖယားဘယင်တကားရဲ့ဘယင်ဖြစ်တယ်အခြားသောဖယားသခင်တွေနဲ့နိုင်လို့မရဘူးကြီးမြတ်တဲ့ဖယားသခင်ဖြစ်တယ်ဆိုတဲ့အရာကိုလူတိုင်းမြင်တွေ့ဖို့ရန်အတွက်သူဟာဆုတောင်းတာဖြစ်တယ်ကိုရောဟာကြီးမြတ်တဲ့ဖယားတကားရဲ့ဖယားဘယင်တကားရဲ့ဘယင်ဖြစ်တယ်ဆိုတာကိုလောကကမ္ဘာမှာရှိတဲ့လူတွေအားလုံးမြင်တွေ့ဖို့ရန်အတွက်ကျွန်တော်တို့ကိုဒီရန်သူလက်ကနေကဲပါဟာလေလုယာအာမင်
သူအဲ့လိုမျိုးဆုတောင်းတဲ့အခါမှာဘုရားသခင်ကသူ့ရဲ့ဆုတောင်းတန်ကိုနားထောင်ပြီးတော့မှယံသူလက်ထက်ကနေသူ့ကိုကယ်တင်ပေးတာဖြစ်တယ်။အာမင်။ဒါကြောင့်မလို့လေဟေစကိမင်းလို့ဆုတောင်းတဲ့ပို့လို့တယ်။တခါတည်းတိုင်းကျမတို့ရဲ့ဆုတောင်းချက်တွေကလေကျမတို့အကျိုးအတွက်ဖြစ်တယ်။ကျမတို့အရှက်မကွဲဖို့ဟာလာကျမတို့တွေဟာလာမျက်နှာပြက်စရာတွေမဖြစ်ဖို့ကျမတို့ပြောရင်ကျမတို့ဆုတောင်းရင်တောင်းတဲ့အတိုင်းဖြစ်လာဖို့ရန်အတွက်ကျမတို့ကတခါတည်းကျရင်အဲ့လိုမျိုးဆုတောင်းတယ်။ဟေစကိကအဲ့လိုဆုမတောင်းဖြစ်တယ်။သူဆုတောင်းခြင်းရဲ့သူ့ရဲ့ focus ကဘာလဲဆိုဖယားဘုံထင်ရှားဖို့ရန်အတွက်ဖြစ်တယ်။ဖယားရဲ့ကြီးမြတ်ခြင်းတွေကိုလူတွေတွေ့ဖို့ရန်အတွက်ဖြစ်တယ်။ဒီနေ့ဒီရှုရီစစ်သားတွေကရှုရီရှင်ဘုရင်တွေကအခြားသောဖယားတွေကိုသူတို့ကလှုပ်ချင်တယ်လို့လှုပ်လို့ရပြီမဲ့ထာဝရဘုရားကိုသူတို့လုံးလို့မရဘူးဆိုရာကိုမြင်တွေ့ဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။အဲ့ဒီအတွက်အဲ့လိုမျိုးကျွန်တော်တို့ဆုတောင်းတတ်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။နောက်တစ်ခုသူဆုတောင်းတဲ့အရာကိုကျွန်တော်တို့ဟေရှာယ38အငယ်1ကနေ3အထိကျွန်တော်တို့ကြည့်ကြည့်အောင်။ဟေစကိမင်းကလည်းထန်ရန်တို့မျက်နာလဲ၍အိုးထာဝရဘုရားအကျွန်ုပ်ဒီရှေ့တော်၌တစ္ဆာဆောက်လေစုံလင်သောစိတ်နှလုံးနှင့်ကြည်၍နစ်သက်တော်မူသည့်အတန်ပြုချောင်းကိုအောင်းမေတော်မူပါအကျွန်ုပ်တောင်းပန်ပါဤဟုအလွန်ကိုကြွေးလေထာဝရဘုရားကိုဆုတောင်းလေ၏ဆုတောင်းချက်နံပါတ်1ဖြစ်တယ်ဟေဇကိယဒါသူဘာအတွက်ဆုတောင်းတယ်လဲဆိုလို့ရှင်တော့ဘုရားသခင်ကဟေရှာယကိုလာပြောပြီးတော့မှဟေစကိမင်းကိုပြောခိုင်းတယ်မင်းရဲ့နော်အိမ်မှုကိစ္စတွေကိုပြင်ဆင်တော့မင်းတည်ရတော့မယ်၃ရက်အတွင်းမင်းတည်ရတော့မယ်၃ရက်အတွင်းမင်းပြင်ဆင်တော့မင်းရဲ့ဌာနလွယ်ပေးရဲ့အရာတွေမင်းရဲ့နိုင်ငံကိုအုပ်ချုပ်မဲ့အရာတွေနော်နိုင်ငံစီးပွားဘာညာအကုန်လုံးမင်းပြင်ဆင်တော့မင်းတည်ရတော့မယ်ဆိုပြီးတော့မှလာပြောတဲ့အခါမှာဟေစကိကဘာလုပ်လဲသူအဲ့ဒီအရာကိုသူခုနကကျွန်တော်ဖတ်သွားတဲ့အရာကိုဆူတောင်းတဲ့အရာဖြစ်တယ်။ထယံဘက်ကိုလဲပြီးတော့မှသူဘာလုပ်လဲဆိုဖယားခင်ရှေ့တော်၌ကျွန်ုပ်ဘာလုပ်လဲတစ္ဆာဆောင်လေစုံလင်တဲ့စိတ်နှလုံးနဲ့ကြင့်နေပြီးတော့မှနစ်သက်တော်မူသည့်အတန်ပြုချောင်းကိုအောင်းမိပါ။ဟာလေလုယာ။ကျွန်မတို့တင်ဖယားကိုချစ်ပြီးတော့မှကောင်းသောအကျင့်တွေကိုအသက်ရှင်ခဲ့တဲ့အရာတွေတင်ဖယားအတွက်ပေးလူခဲ့တဲ့အရာတွေတင်ဖျားအတွက်လှုပ်ဆောင်ခဲ့တဲ့အရာတွေကလေတရကြရင်အဲ့ဒီအရာတွေကိုဖျားကတင်ရဲ့အောင်းမေ့စရာဖြစ်ဖို့ရန်အတွက်တင်ဟာအသက်ရှင်တတ်ဖို့လိုတယ်အာမင်ကြည့်ဟေစကိမင်းကကိုရောတဲ့ကျွန်တော်မသေးချင်သေးဘူးတဲ့နော်ကျွန်တော်ကိုတဲ့အသက်ရှင်ခွင့်ပေးပါအောင်တဲ့ဒါကတော့ကျမစကားနဲ့ပြောလိုက်တာနော်ဟုတ်တယ်လေမသေးချင်ဘူးလေနော်မသေးချင်လို့ तू ဆုတောင်းတာလေဘာလို့လဲဆိုတော့ तू ဘာပြောလဲဆိုကိုရောတဲ့ကျွန်တော်ဟာကိုရောရှေ့မှာတစ္ဆာဆောင်ခဲ့တယ်ဘာတစ္ဆာဆောင်လဲတိလားကိုးကွယ်ခြင်းပိုင်မှာ तू ဟာတစ္ဆာရှိတဲ့ तू ဖြစ်တယ်တင်ဟာတစ္ဆာရှိရှိနဲ့ဖယားကိုကိုးကွယ်နေတယ်တင်တစ္ဆာရှိရှိနဲ့တင်ဆုတောင်းနေတယ်တင်တစ္ဆာရှိရှိနဲ့တင်ကျန်းစာဖတ်နေတယ်။တင်တစ္ဆာရှိရှိနဲ့တင်အငယ်ဆုံးသောသူတွေကိုတင်ပေးကမ်းနေတယ်။တင်တစ္ဆာရှိရှိနဲ့ကောင်းသောအချက်တွေကိုတင်ကျင့်နေတယ်။ဆိုရင်တရက်ကြရင်အရေးကြီးတဲ့ချိန်ကြရင်အဲ့ဒီအရာတွေကတင့်ကိုကယ်တင်လိမ့်မယ်။ဟေစကိကအဲ့ဒီအရာအပြင်သူ့ကိုဖခင်ကအသက်15နှစ်ပြန်ရှင်ခွင့်ပေးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။တင့်မှာကအဲ့လိုမျိုးပြောစရာရှိလား။တင်ဖယားနဲ့ပတ်သက်ပြီးဘာတွေတစ္ဆာရှိခဲ့တယ်ဟာလေလုယာဆုတောင်းချစ်တင်တစ္ဆာရှိသလားဆရာမတောင်းတော့တောင်းတာပဲတခါတည်းမတောင်းဘူးเนาะကျမတို့အွန်လိုင်းနေမှာခေတ်စားနေတဲ့မမဆောင်းလို့ပေါ့ဟာလားတောင်းတော့တောင်းတယ်မတောင်းဘူးဈာဈာနေတာလေเนาะတောင်းတယ်လို့ပြောရင်လည်းမဟုတ်ပြန်မတောင်းဘူးပြောရင်လည်းမဟုတ်ပြန်ဘူးဈာထဲမှာအဲ့လိုလုပ်လို့မရအောင်ဖြစ်တယ်တစ္ဆာရှိဖို့လိုတယ်အဲ့ဒီအကျင့်ကိုအမြဲတစေလုပ်ဖို့ရန်တွေ့လိုအပ်တယ်Hallelujah. အဲ့တော့ဟေစကိယကသူပြောနိုင်တယ်။သူပြောရဲတယ်။သူဖယားပေါ်မှာကိုးကွယ်ခြင်းပိုင်းမှာတစ္ဆာရှိခဲ့တဲ့အရာ။အခြားသောမင်းတွေကဖောက်ပြန်ကြတယ်။အခြားသောဖယားနောက်ကိုလိုက်ကြတယ်။ဖယားသခင်မကြိုက်တဲ့အရာတွေကိုလှုပ်ကြတယ်။ဒါပေမဲ့ဟေစကိမင်းကမလှုပ်ဘူး။ဖယားကိုပဲသူကကိုးကွယ်တယ်။သူရဲ့ပြဿနာတွေနိုင်ငံရဲ့ပြဿနာတွေကိုလည်းဖယားကိုအားကိုးတယ်။ဖယားတကယ်ကိုပြောပြတယ်ဖယားကိုအားကိုတယ်ဖယားကိုကိုးစားတယ်အဲ့ဒီအရာပေါ်မှာ तू တစ္ဆာရှိခဲ့တယ်ကိုရောအဲ့ဒီကိုရောပေါ်မှာကျွန်တော်တစ္ဆာရှိခဲ့တဲ့အရာကိုထောက်ပြီးတော့มาတယ်အောင်းမေ့ပြီးတော့มาတယ်ကိုရောကျွန်တော်ကိုဆက်ပြီးအသက်ရှင်ခွင့်ပေးပါတယ်ဟာလေလုယာဖယားတကယ်ကအယံသဘောကျတယ်တူတူလေးပဲသူ့ရဲ့ဆူတောင်းချက်ကဒါပေမဲ့ဘာဖြစ်လဲဖယားကနားညောင်းတယ်အဲ့ဒီလိုမျိုးပဲပြောပြီးတော့မှဆုတောင်းတယ်ဆုတောင်းပြီးတော့မှဘာဖြစ်လဲဆိုရင်ဟေရှာယကပြောပြီးတော့မှပြန်ထွက်သွားနန်းတော့အပြင်းအောင်မရောက်သေးဘူးဘာဖြစ်ဆိုတော့
ဖျားသခင်ကိုဟေဇကိယဖျားသခင်ကဟေရှာယောက်ပြန်ပြောတော့သွားဟေရှာယပြန်ပြောဟေဇကိယကိုငါမင်းကိုနောက်ထပ်အသက်15နှစ်ပြန်အသက်ရှင်ခွင့်ပေးမယ်ဟာလေလုယာဟာလေလုယာသူရဲ့ဆုတောင်းချက်ကတူတူလေးပါပဲဒါပေမဲ့အဲ့ဒါကထီးရောက်တယ်ဟာလေလုယာသူရဲ့ဆုတောင်းချက်တွေကဘာလဲသူဖျားနဲ့ပတ်သက်ပြီးတစ္ဆာရှိခဲ့တဲ့အရာတွေဖျားကိုသူချစ်တဲ့အရာတွေကိုယ်ကိုယ်ချင်းပိုင်းဆိုင်ရာမှာဖျားကိုတစ္ဆာမပြတ်ခဲ့တဲ့အရာတွေကသူဖျားသူ့ကိုအောင်းမေ့ဖို့ရန်အတွက်ဖြစ်လာစေတာဖြစ်တယ်ဟာလေလုယာပြီးရင်သူဘာပြောလဲဆိုရင်စုံလင်သောစိတ်နှလုံးနဲ့ကြင့်၍တဲ့ဟာမင်းစုံလင်တဲ့စိတ်နှလုံးနဲ့ဖျားရှိမှသူကြင့်တယ်အာမင်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေသူတို့အစဉ်ပြေသည်ဖြစ်စေအစဉ်မပြေသည်ဖြစ်စေဖျားခင်ရှိမှသူဟာကောင်းသောအကျင့်ကိုကြင့်တယ်ဖျားကိုအားကိုးတယ်ရှင်ဘီရင်တယောက်ဖြစ်တဲ့အခါမှာညီကိုမောင်မတို့အများကြီးရှိပါလိမ့်မယ်ကျမတို့တာမန်လူတယောက်လိုမျိုးတော့မဟုတ်ဘူးဖြစ်တယ်ဟုတ်တယ်နော်ရှင်ဘီရင်တယောက်ဖြစ်တဲ့အခါမှာတိုင်းနိုင်ငံတီတီရဲ့ဟိုနော်ကျမတို့သွေးဆောင်ခြင်းတွေဖျားယောင်းခြင်းတွေမိသားယောင်းဖွဲ့ခြင်းတွေအများကြီးရှိမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေကိုသူကလိုက်မလုပ်ဘူးဖျားနစ်သက်တဲ့အကျင့်ကိုပဲသူအသက်ရှင်တယ်လောကရဲ့ဤဥပဒေတွေလောကရဲ့ပုံစံတွေကိုသူလိုက်မသွားဘူးကျမတို့ကပြောတာရောမမနေရောမလို့ကြင်သူကအဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်။ဖះဘာပြောတယ်လဲ။ဖះဘလို့ကြိုက်တယ်လဲ။ဖះဘာလှုပ်စီခြင်းလဲ။အဲ့ဒီအတိုင်းသူကအကျဉ်းချင်းတယ်။အဲ့ဒီအရာကိုလည်းသူကဘာပြောလဲ။စိတ်နှလုံးဘာဖြစ်လဲ။စုံနေနေ။အာမင်။စိတ်နှလုံးစုံနေစွာနဲ့သူပြူတယ်။ဖះနှစ်သက်တဲ့အတိုင်းသူအသက်ရှင်တယ်။ပြီးဘာပြောလဲ။နှစ်သက်တော်မူတဲ့အတိုင်းပြူချောင်းကိုလည်းအောင်းမိပါ။ဟာလေလုယာ။ဖះမကြိုက်တဲ့အရာသူမလုပ်ဘူး။ရှင်ဘီရင်တယောက်ဖြစ်တယ်။ဒါပေမဲ့ဖះမကြိုက်ဘူး။तू อ่ะရှင်ဘီရင်ဖြစ်ပြီဆိုမှတော့ तू အထက်မှာဘယ်သူမှမရှိဘူးလေဟုတ်တယ်မလားကျမတို့ဆိုရင်တော့ကျမတို့အထက်မှာခေါင်းဆောင်တွေရှိသေးတယ်မိဘတွေရှိသေးတယ်ဒါပေမဲ့ तू ကရှင်ဘီရင်ဖြစ်တဲ့အခါမှာ तू အထက်မှာဘယ်သူမှမရှိဘူး तू ကိုဘယ်သူမှလည်းအပြစ်မပြောဘူး तू ဘာလုံးလုံးအားလုံးက yes ဆိုပြီးတော့မှဝန်ခံကြမှာပဲဒါပေမဲ့ तू ဟာဖယားကိုကြောက်တယ်ဖယားမနစ်သက်တဲ့အရာဖယားမကြိုက်တဲ့အရာကို तू မလုပ်ဆုံးဖြတ်ချက်ချပြီးတော့မှ तू အသက်ရှင်ခဲ့တယ်အဲ့ဒီအတွေ့အကြုံကို तू အရေးကြီးတယ်သူဘဝနဲ့ဆိုင်တဲ့သူအသက်နဲ့ဆိုင်တဲ့စုတောင်းချက်တွေကိုတောင်းတဲ့အခါမှာအဲ့ဒီအရာကသူ့ကိုကယ်တင်ဖို့ရန်အတွက်ဖြစ်လာတယ်။သူ့ရဲ့စုတောင်းချက်ကိုဘုရားကနားထောင်ပြီးတော့မှဘာလို့လဲ15နှစ်တောင်ဘုရားကအသက်ရှင်ခွင့်ပြန်ပြီးတော့ပေးတာဖြစ်တယ်။ဟာလေလုယာဒီနေ့တင့်ရဲ့စုတောင်းချက်တွေတမိုင်းဝင်တဲ့စုတောင်းချက်တွေတင်ဖြစ်ခြင်းနဲ့တင့်ရဲ့စုတောင်းချက်တွေဟာထူးခြားတဲ့စုတောင်းချက်တွေဖြစ်ခြင်းနဲ့တာမန်ပဲကျွန်တော်စုမတောင်းခြင်းဘူးကျွန်တော်ရဲ့ဆုတောင်းချက်တွေကအပြောင်းလဲတွေကိုအများကြီးဖြစ်စေတဲ့ဆုတောင်းချက်ကိုတင်ဖြစ်ချင်တယ်ဆိုရင်ဆုတောင်းတတ်ဖို့လိုအပ်တယ်။အရှိကြီးဆုတောင်းနေမှလည်းမဟုတ်ပါဘူး။လူရင်းတူရှင်ထိထိမိမိကျွန်တော်ဆုတောင်းတတ်ဖို့လိုတယ်။ဟာလေလုယာ။တခါကြမ်းကြဲကျွန်တော်တို့ဆုတောင်းတာပဲ။နိုင်ရင်နဲ့ချီတဲ့ဆုတောင်းချက်တွေလည်းကျွန်တော်တောင်းတာပဲ။ဒါမှမဖြစ်လောက်။အဲဆိုရင်တော့ကျွန်တော်တို့ပြောင်းလဲဖို့လိုတယ်။အာမင်။ဆုတောင်းချက်တွေဆုတောင်းတဲ့ပုံစံတွေကျွန်တော်တို့ပြောင်းဖို့လိုတယ်။ကျမလည်းမနဲ့တိုင်းမှာကျမဆူတောင်းနေနော်အာဒီဇန်နဝါရီ2022ကနေပြီးတော့ကျမမနဲ့တိုင်းမှာဆူတောင်းလာတဲ့အခါမှာနှစ်ဝက်တွေရောက်လာတယ်နော်9လပိုင်း10လပိုင်းတွေရောက်လာတဲ့အခါမှာကျမရဲ့အထင်းမှာတမျိုးဖြစ်လာတယ်တမျိုးဖြစ်လာတယ်ဆိုတော့ဘာဖြစ်လဲဆိုတော့ငါမနဲ့တိုင်းဆူတောင်းနေတယ်ကွာအဖိုးခါပေးပြီးဆူတောင်းနေတယ်ကွာအရန်ကြီးလက်ထူးထူးခြားခြားတွေမဖြစ်လာဘူးနော်ဘာဖြစ်တာလဲကျမကိုကိုကိုစင်ချင်တယ်ကိုဆူတောင်းတဲ့အရာကိုပေါ့နော်ကိုဆူတောင်းတဲ့အချိန်တွေကိုကျမစင်ချင်တယ်ဖျားရကြာကျမကိုဘာပြောလဲဆိုဆူတောင်းချင်းဆိုတဲ့အရာတွေကတင်အပြောင်းလဲတွေအများကြီးမြင်နေရမှတင်ဟာဆူတောင်းပါလားကျမတို့ကအဲ့လိုမြင်ချင်တာလေဟုတ်တယ်မလားဆူတောင်းနေဆိုကိုတောင်းရင်တောင်းတဲ့အချိန်ဖြစ်ချင်တာလေမဖြစ်ဘူးဆိုရင်စိတ်ဆိုးပြီးမတောင်းချင်တော့ဘူးလေဟုတ်တယ်မလားတဘောတူကြတယ်အဲ့လိုမျိုးတွေပဲဖြစ်နေကြတယ်ဆိုရင်ဒီနေ့ကျမတို့ပြောင်းလဲဖို့လိုတယ်ဖျားကကျမကိုဘာပြောလဲဆိုရင်မသမီးမင်းဆူတောင်းတဲ့အရာကိုဆက်ပြီးဆူတောင်းပါဒါပေမဲ့အဲ့ဒီနောက်ွယ်မှာငါကြီးမားစွာအလုံးလုံးနေတယ်ဖခင်ကကျမကိုအဲ့ဒီစကားပြောတာဖြစ်တယ်ဟာလေလုယာကျမစိတ်တက်ချင်လာပြီလေမနက်9နာရီထပြီးဆူတောင်းရဆိုတာလွယ်တဲ့ဟာမှမဟုတ်တာဟုတ်တယ်မလားတရက်လည်းမဟုတ်ဘူးလေတနစ်ပတ်လုံးကျမတို့ဆူတောင်းလာတဲ့အခါမှာကျမဖခင်ကိုပြောတယ်ဖခင်သခင်ကကျမကိုအဲ့ဒီအရာပြောတယ်အခုချိန်မှာချက်ချင်းမမြင်ရပေမဲ့တင်းရဲ့ဆူတောင်းချက်တွေဟာတရက်ကြိုင်တင်ပြန်မြင်လာရမယ်အဲ့လိုမျိုးပြောလို့လေကျမရဲ့ဆူတောင်းချက်တွေအဖြစ်တစ်ခုမှမရတာမဟုတ်ဘူးကျမထင်တယ်
ကျွန်တော်တို့တရက်နေ့ကနေပြီးတော့မှဇန်နဝါရီတရက်ကနေပြီးတော့ဆူတောင်းတာเนาะကျွန်တော်တို့ဆူတောင်းချက်တွေကတော့ဆူတောင်းချက်ပေါင်းတော့ထောင်နဲ့ချီတောင်ရှိမယ်ထင်တယ်เนาะအဲ့တော့ကျွန်တော်တို့လည်းအတူတူအမနက်တိုင်းမှာဆူတောင်းတဲ့အန်တီတွေရှိတယ်တို့ကလေအရန်ချစ်စရာကောင်းတယ်တိလားဘာလို့လဲဆိုရင်ကျွန်မပြောတဲ့ဆူတောင်းချက်တွေအားလုံးတို့ကချရေးထားတာကြည့်ရကြရင်ကျွန်မတို့တို့စီကတောင်းပြီးတော့ပြန်ပြမယ်တို့ကအရန်ချစ်စရာကောင်းတယ်ဆူတောင်းတယ်ဆိုတာတောင်းမဲတောင်းတာမဟုတ်ဘူးဆူတောင်းချက်တွေကိုတို့ကချရေးထားတာစာအုပ်ထဲမှာလေချရေးထားတာအဲ့ဒါတွေကိုသူတို့ချပြီးတော့မှကျမနဲ့သူဆူတောင်းတယ်သူတို့အားတဲ့အချိန်တိုင်းသူတို့ဟာသူတို့ပြန်ထပ်ဆူတောင်းကြတာဖြစ်တယ်။အရန်ချစ်စရာကောင်းတယ်နော်ကျမရဲ့ဆူတောင်းဖို့တွေ။အဲ့တော့နော် online ကနေနားထောင်နေဆိုလဲအရန်ဂုံယူတယ်ဆိုရရကိုပြောပြချင်တာဖြစ်တယ်။အဲ့တော့သူတို့မှဆူတောင်းချက်တွေစာအုပ်လိုက်ရှိတယ်။ကျမတို့မနေ့တိုင်းဆူတောင်းတဲ့အရာကိုသူတို့ကဆူတောင်းချက်တွေရေးထားတယ်။ကျမပြောပြတယ်ကျမပြောတယ်ဘာတွေဘာတွေဆူတောင်းနေဆိုကျမပြောတယ်သူတို့ကလက်နဲ့လိုက်ရေးထားတယ်လိုက်မှတ်ထားတာ။ဆိုတော့ကျွန်တော်စုတောင်းချက်ပေါင်းများစွာရှိမှာပါရှိတယ်ရှိခဲ့တယ်အချို့တော့စုတောင်းချက်တို့လည်းဖခင်ကချစ်ချင်အပြည့်ပေးတဲ့အရာတွေလည်းရှိတယ်ကျွန်တော်စုတောင်းတဲ့အခါမှာနမိတ်လက္ခဏာတွေဖြစ်တဲ့အရာတွေကျွန်တော်မြင်ရတယ်ကျွန်တော်စုတောင်းပေးတဲ့အရာတွေစုတောင်းတဲ့လူတွေစုတောင်းခံချက်တင်ထားတဲ့လူတွေကိုကျွန်တော်ပြန်ပြီးတော့မှသူတို့ကိုမေးတဲ့အခါမှာသူတို့ရဲ့တသက်ခံချက်တွေကိုကျွန်တော်ပြန်ကြားရတယ်ဖခင်ကြီးမားစွာအလုပ်လုပ်တဲ့အရာတည့်ရဆိုရင်ကျွန်တော်တို့ဒီအေယာဝတီတိုင်းဖက်မှာရှိတဲ့အမှုတော်ဆောင်တယောက်စုတောင်းချက်တင်တဲ့အဲ့ဒီမနက်သူတို့မနက်ဖြန်လို့မှာပေါ့နော်ဒီလိုမျိုးညမှာကျမကိုဆူတောင်းခက်ချက်တင်နေအဲ့ဒါပါလဲဆိုသူတို့စီမှာနော်ဒီအခြေအနေမကောင်းဘူးနော်ဒီစစ်ဖြစ်တယ်လို့ပြောမလားလက်နက်တွေပေါ့နော်စစ်သားတွေရောက်ပြီးတော့မှလက်နက်ကြီးတွေပစ်တယ်ဆိုတဲ့အကြောင်းတွေကိုကြားရတယ်အဲ့တော့ဆူတောင်းမိပါဆရာမတဲ့ကျွန်တော်တို့ဒီလိုမျိုးဖြစ်နေပေါ့နော်အချင်းချင်းတွေမှာကျွန်တော်တို့နေတယ်အထုပ်ပိုးတွေလည်း ready ပြင်ထားပြီပြေးရမယ်ဆိုရင်ပြေးဖို့ ready ရှိနေပြီပေါ့နော်အဲ့လိုမျိုးအခြေအနေမှာဖြစ်တယ်ဆိုတော့ကျွန်တော်တို့အတွက်ဆူတောင်းပေးပါလို့ကျွန်တော်တို့ကိုပြောပြတဲ့အခါကျွန်တော်တို့ဆူတောင်းပေးတဲ့အခါမှာအံ့ဩစရာကောင်းတယ်ဖခင်တခင်ကဘလောက်ထိသူတို့ကိုကွယ်ကာပေးလဲဆိုသူတို့စီကိုလက်နက်ကြီးကြတယ်တဲ့ဒါမဲ့သူတို့ရဲ့အရှိတလန်းကိုသွားကြသွားတာဖြစ်တယ်ဟာလေလုယာသူတို့အသင်းတော်ဖြစ်တယ်သူတို့ကအသင်းတော်မှာအားလုံးအသင်းသားတွေအားလုံးစုပြီးတော့နေကြတယ်အသင်းတော်မှာပြီးတော့ပစ္စည်းတွေထုတ်ပိုးထားပြီးပြေးတင်နေဆိုရင်လည်းပြေးဖို့ပြင်ဆင်ထားတာမနေ့ကျတော့တက်တည်ခံလာတာဘာပြောလဲဆိုရင်လက်နက်ကြတယ်တဲ့ကြတယ်မကြတာမဟုတ်ကြတယ်နော်ဘာဖြစ်လဲဒါမဲ့သူတို့စီမကြပဲနဲ့သူတို့ရဲ့အရှိတလန်းမှာသွားပြီးကြတယ်ဆိုတော့ဖျားကွယ်ကချင်းသူတို့ခံစားရတယ်ဆိုရရပြန်တက်တည်ခံတာပဲတယ်ဟာလေလုယာတက်တည်ခံမယ်ဆိုရင်အများကြီးပဲကျမတို့ဒီတောက်ရှောက်မှာကျမတို့ဆူတောင်းခဲ့တဲ့အခါမှာမနေမကောင်းတဲ့သူတွေလည်းပဲကျမတို့နေကောင်းတဲ့တက်တည်ခံချက်တွေပြန်ကြားရတယ်အတင်းတော့နော်အချို့တွေဆိုဒီထဲမှာတော့ပါမယ်သူတို့ရဲ့ဆူတောင်းချက်တွေတင်ပြထားတဲ့အရာတွေလည်းကျမတို့ဆူတောင်းပေးကြတာဖြစ်တယ်ဟာလေလုယာတေချာတာတကူကတော့တင်ဟာကောင်းကြီးခံစားနေရမှာဖြစ်တယ်။ဟာလေလုယာ။ဘာကြောင့်မဆိုတင်လို့အတွက်ကျွန်တော်တို့အမြဲတမ်းဆုတောင်းပေးနေလို့ဖြစ်တယ်။အာမင်။ဟာလေလုယာ။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ဆုတောင်းတဲ့အခါမှာနော်အချက်၄ချက်နဲ့ကျွန်မပြောပြီးအဆုံးသက်ချင်တယ်။အဆင်ပြေသေးလား။အဲ့တော့ကျွန်တော်ဆုတောင်းတဲ့အခါမှာကျွန်တော်တခါတည်းကျချစ်ချင်းမရတဲ့အရာတွေရှိတယ်။နော်။ဟာ။ငါဆုတောင်းတာလည်းကြာပြီ။အားလုံးမြန်မာနိုင်ငံတွေ့လဲဆူတောင်းနေတာကြာပြီခုချိန်นี่အပြောင်းလဲတယ်မဖြစ်ဘူးလို့တင့်မထင်ပါနဲ့အာမင်တင်းဆက်ပြီးတော့ဆူတောင်းပါအဲ့တော့ဖခင်တခင်ကျွန်မကိုအလေးချက်ဒီအရာကိုဘာပြောလေးချက်ဘာပြောပြလဲဆိုရှင်ကျွန်မတို့အမြဲတမ်းဆူတောင်းခြင်းအရာဟာတဲ့တင့်ကိုအာယုံပြုလာဖို့ရင်ကျွဲဖြစ်တယ်အာမင်အာယုံပြုလာဖို့ဆိုတဲ့ဟာအာရုံပြူလာတယ်ဆိုတဲ့အရာကဘာကိုပြောချင်တာလဲဆိုရှင်ကျမတို့ဆူတောင်းတဲ့အရာကလေထပ်ခါကျမတို့ဆူတောင်းတဲ့အခါမှာမရမချင်းဆူတောင်းတဲ့အခါမှာအဲ့ဒီအရာတွေကကျမတို့အထဲမှာဘာဖြစ်ဆိုကျမတို့အဲ့ဒါကိုပို့ပြီးတော့မှအာယုံစိုက်တာတဲ့တင်ဘသူဖြစ်တယ်လေတင်ဟာဘာလုံနိုင်တယ်လေဆိုတော့တင်ကိုပို့ပြီးတော့မှတည်လာစေတာဖြစ်တယ်အာမင်ဒီဆူတောင်းချက်တခုကိုပဲတင်ဟာထပ်ခါဆူတောင်းတယ်မရမချင်းတင်ဆူတောင်းတယ်အချို့သောဆူတောင်းချက်တွေတော့အပြည့်ချစ်ချင်းရတဲ့အရာတွေရှိတယ်ကျွန်မအဲ့ဒါတွေကိုမပြောတော့ဘူးဒီနေ့မှာတချို့သောသူတွေဆူတောင်းတဲ့အခါမှာမရလာတဲ့အရာတွေကိုမြင်ပြီးတော့မှစိတ်တကြပြီးစိတ်ဆူမတောင်းတော့တဲ့သူတွေအများကြီးရှိတယ်အဲ့ဒီသူတွေအတွက်ဒီနေ့ကျွန်မအားပေးချင်တယ်တင်ဆူတောင်းတဲ့အရာတွေချစ်ချင်းမရဘူးကျမ်းကြတယ်လို့သင်ခံစားရပေမဲ့သင်ဆက်ပြီးဆုတောင်းပါအဲ့ဒီအရာကသင်ကိုဘာဖြစ်လာစေလဲအမြဲတမ်းဆုတောင်းခြင်းအရာကသင်ကိုဘာဖြစ်စေလဲသင်အမြဲတမ်းဆုတောင်းတတ်တော်သူဖြစ်လာဖို့ရတဲ့ဖြစ်စေတယ်ကျမတို့အရင်တော့က home sick member တယောက်ရှိတယ်သူကထိုင်းနိုင်ငံမှာနေပြီးတော့မလေးရှားကိုရောက်လာတဲ့သူဖြစ်တယ်သူတက်တေခံတယ်ဘာတက်တေခံလဲဆိုရှင်တနစ်တိတိလုံးနဲ့သူကအစာအိမ်ယောဂါဖြစ်တယ်တဲ့ဈေးခန်းပြရင်လည်းပဲဘာမှမဖြစ်ဘူးအစာရင်ယောဂဖြစ်တယ်လို့ပဲပြောတယ်ဆရာဝန်နေဆေးပေးတယ်နော်ဒါပေမဲ့ဆုလဲတောင်းတယ်မပြောက်သွားဘူးဒ
တကယ်တော့စုတောင်းတဲ့အစာအဆေးတွေတောက်တယ်ဆိုပြောင်းရမှာလေယောဂကဟုတ်တယ်မလားဒါပေမဲ့မပြောင်းဘူးတဲ့အဲ့ဒါနဲ့ तू ကဘာပြောပြလဲဆိုလို့ရှင်တော့တယ်ဖယားတကယ်ရတဲ့နောက်ဆုံးမှကျွန်တော်သဘောပေါက်လိုက်တဲ့အရာကကျွန်တော်ဘာဖြစ်လာလဲဆိုကျွန်တော်အမြဲတမ်းစုတောင်းတတ်တဲ့သူဖြစ်လာတယ်တဲ့ဟာလေလုယာတနည်းပတ်လုံး तू အဲ့ဒီယောဂနဲ့ तू နှပတ်လုံးရတယ်စုတောင်းရတယ်နောက်ဆုံးတော့ तू ဘာဖြစ်လာလဲဆိုအမြဲတမ်းစုတောင်းတတ်တဲ့သူဖြစ်သွားတယ်တဲ့ဟာလေလုယာချို့တော်သူတွေကိုလည်းဖယားကအဲ့လိုတင်ပေးတဲ့လူရှိလိမ့်မယ်တင်ပြဿနာတွေအမြဲတမ်းကြုံတယ်အဲ့ဒါကလေတင်မကောင်းလို့လည်းမဟုတ်ဘူးတဲ့အားနဲ့လို့လည်းမဟုတ်အမြဲတမ်းဖခင်ကိုအားကိုတက်ပွင့်တဲ့ဖခင်တင့်ကိုတင်ပေးတဲ့အရာတွေဖြစ်တယ်ကျမတို့ရဲ့ဆုတောင်းချက်ကိုကျမတို့စမ်းစစ်ပါအာမင်အခုတောင်းအခုရချင်တယ်မဟုတ်ဘူးကျမတို့ကိုပြောင်းလဲဖို့ရန်အတွက်ဖြစ်တယ်နံပါတ်ဒုတိယတစ်ချက်ကတော့ဘာလဲဆိုရင်ကျမတို့အမြဲတမ်းဆုတောင်းခြင်းဆုတောင်းတဲ့အရာကတဲ့ကျမတို့ရဲ့ဆုတောင်းချက်ကိုပို့ပြီးတော့ရှင်းလင်းစေတယ်ဟာလေလုယာတခါတည်းချာလေတိလာကျမတို့လေတောင်းတာတောင်းတယ်ဘာတွေတောင်းမှမသိတဲ့အခါတွေရှိတယ်ကျမတို့ရဲ့စုတောင်းချက်တွေမရေရာတဲ့အရာတွေမတိချားတဲ့အရာတွေရှိတယ်အဲ့ဒါကိုကျမဘယ်အချိန်မှသဘောပေါက်သွားလဲတိလာကျမတို့ဇန်နဝါရီလတစ်ရက်နေ့ကနေ23ရက်နေ့အထိကျမတို့24နိုင်စုတောင်းတာမမိလားမမိတယ်နော်အဲ့ဒီစုတောင်းချက်ပဲ24နိုင်လုံးကျမတို့စုတောင်းတယ်စုတောင်းတဲ့ခေါင်းဆောင်တော့မတူဘူးဒါမဲ့ suit down နဲ့အဲ့ဒီ suit down ချက်ပဲဟုတ်တယ်နော် suit down ချက်တစ်ခုပဲအဲ့ဒါကို24နာရီလုံး suit down နဲ့ကွာလူအနေနဲ့ဆိုရင်တော့အယံပြင်းစရာကောင်းတယ်ညင်းငွေစရာကောင်းတယ်ဒါမဲ့လေဖခင်ကျမကိုအဲ့ညမှာဘာတင်ပေးလဲလဲသိလားကျမ suit down ချက်နေကျမပါဝင်နေဟို24နာရီလုံးတော့ကျမ suit မတောင်းနိုင်ပေမဲ့ကျမ suit down နိုင်တဲ့ကျမရဲ့အချိန်နဲ့အခြားသောခေါင်းဆောင်တွေဦးဆောင်တဲ့ချက်နေကျမ suit down ပါဝင်တဲ့အခါမှာကျမအဲ့မှာသဘောပေါက်တယ်ကောင်းကြီးရတယ်အဲ့ဒီရာကပါတယ်ဆိုဒီ suit down ချက်ပဲဒီသူဆူတောင်းလာတဲ့အခါမှာဆူတောင်းချက်ကဖွင့်ပြချက်အမျိုးမျိုးဖြစ်သွားတယ်အမျိုးမျိုးဖြစ်သွားတယ်ဆိုတဲ့အရာကပို့ပြီးတော့ပြည့်စုံသွားတဲ့ဟင်းတစ်ခွက်လိုဖြစ်သွားတယ်စားပါလာတယ်ဟင်းချုံမုတ်ပါလာတယ်နော်ရေပါလာတယ်စီပါလာတယ်အရာသာရှိတဲ့ဟင်းတစ်ခွက်ဖြစ်လာတယ်အဲ့ဒီဆူတောင်းချက်တစ်ခုကလေဟာလေလုယာပို့ပြီးတော့မှရှင်းလင်းလာတယ်ပို့ပြီးတော့မှတဘောပေါက်လာတယ်Hallelujah. စဉ်းစားကြည့်ဆုတောင်းချက်တစ်ခုကိုပဲ24နာရီလုံးစဉ်ဆုတောင်းနေတယ်ဆိုတာဖခင်လည်းနားညိမှာပဲ။ဒါပေမဲ့ဖခင်ကကျမတို့ကိုပြောင်းလဲပေးတယ်၊တွန်သင်ပေးတယ်။အဲ့ဒီအရာကဘာလဲသိလား။ပူကောင်းတဲ့ဆုတောင်းချက်၊သင်ဆုတောင်းနေတဲ့အရာကဘာလဲဆိုတာရှင်းရှင်းလင်းလင်းသင်ကိုယ်တိုင်သဘောပေါက်ပြီးမြင်သွားဖို့ရန်အတွက်ဖြစ်တယ်။တခါတည်းချက်ကျမတို့တောင်းတာတောင်းနေကိုဆုတောင်းချက်ဘာတွေတောင်းလို့တောင်းမှမသိဘူး။အဲ့လိုမျိုးလူတွေရှိတယ်။ကျမလည်းရှိခဲ့ပါတယ်၊ရှိခဲ့ပါတယ်။နော်ဒါပေမဲ့ကျမတို့အမြဲတမ်းဆုတောင်းခြင်းအရာကဘာကိုဖြစ်စေလဲဆိုကျမတို့ရဲ့ဆုတောင်းချက်ကိုရှင်းရှင်းလင်းလင်းပို့ပြီးသဘောပေါက်လာစေတယ်။ဟာလေလုယာ။ဟုတ်တယ်လေ။စကားတော့မှအရေးကြီးတဲ့စကားတော့မှတစ်ခါပဲပြောမရဘူးလေ။ဟုတ်တယ်မလား။တချို့ဆိုနှစ်ခါသုံးခါပြောရတယ်။အဲ့ဒါမှပို့သဘောပေါက်တယ်။တခါလင်းကြိုက်ကျမတို့ကလည်းအကောင်လုံးပြရင်တော့မမြင်တတ်တဲ့သူတွေလည်းရှိသေးတယ်။အဲ့တော့ကျမတို့အမြဲတမ်းမှဆုတောင်းဖို့လိုတယ်။Hallelujah. အမြဲတမ်းဆုတောင်းခြင်းအရာကတင့်ကိုပါပဲဆိုတင့်ရဲ့ဆုတောင်းချက်ကိုတင်းတင်းရှာရှာပေါပေါလွန်လွန်မြင်သာလာစေတာဖြစ်တယ်။တင့်ဘာတောင်းနေလဲဆိုတင့်သဘောပေါက်လာတယ်။ Hallelujah. နံပါတ်3တစ်ချက်နေနဲ့ပါပဲဆိုတင့်အမြဲတမ်းဆုတောင်းခြင်းအရာကတင့်ရဲ့ယုံကြည်ခြင်းကိုစမ်းသတ်တဲ့အရာဖြစ်တယ်။ဘုရားသခင်ကကျမတို့ကိုအမြဲတမ်းဘာလို့ဆုတောင်းခိုင်းတာလဲ။တင့်ဘာလို့အမြဲတမ်းဆုတောင်းနေရလဲဆိုတင့်ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကစစ်ဆေးတာဖြစ်တယ်။တင့်ရဲ့ယုံကြည်ခြင်းကိုတင့်ကိုယ်တိုင်စစ်ဆေးဖို့ရန်အတွက်လိုအပ်တယ်။ယုံကြည်ခြင်းဆိုတဲ့အရာကလေဒီတိုင်းနေရင်ဘာမှမသိလောက်အလုံးလုံးမှပဲတင့်ရဲ့ယုံကြည်ခြင်းကအားကြီးလာတာတင့်ရဲ့ယုံကြည်ခြင်းကတိုးတက်လာသလားတင့်ရဲ့ယုံကြည်ခြင်းကဘယ်လောက်ထိကြီးထွားလာပြီလဲဆိုတော့တင်သိနိုင်တာဖြစ်တယ်အဲ့တော့တင့်ရဲ့အမြဲတမ်းဆုတောင်းခြင်းဆိုတာဘာလဲသိလားတင့်အရင်တုန်းက ringgit 50အတွက်တင်ဆုတောင်းနေဆိုရင်နောက်ထပ်100အတွက်တင်ဆုတောင်းဖို့လိုတယ်100အတွက်တင်ဆုတောင်းပြီဆိုရင်နောက်ထပ်500အတွက်တင်ဆုတောင်းဖို့လိုတယ်ဒါတင်းရဲ့ယုံကြည်ခြင်းကိုတင်းစံစစ်နေတဲ့အရာဖြစ်တယ်။ကျမအမြဲတမ်းလဲကျမ home set မှာနေတဲ့အခါမှာကျမတက်တည်ခံပါတယ်။အရင်တော့ကကျမတို့ငွေကြေးတွေအများကြီးဖရားတခင်အတွက်မပါဝင်ဘူး။မပါဝင်ရဲဘူး။ဒါပေမဲ့ကျမတို့အသင်းတော်မှာရောက်လာတဲ့အခါမှာကျမတို့အသင်းတော်ကယုံကြည်ခြင်းအသင်းတော်ဖြစ်တယ်။ hallelujah ။တခါကျရင်အလစာတစ်ခုလုံးနော်ယုံကြည်ခြင်းနေနဲ့ထည့်လိုက်တဲ့အခါတွေရှိတယ်။အဲဆိုတော့ကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့စံစစ်ဖို့လိုတယ်။ကျမတို့အင်းဝင်လေးတွေအရင်တော့က100 200ထည့်တယ်အဲ့ဒီအခါအဲ့ဒီအရာတွေကိုကျမတို့အခုချိန်မှာအဲ့လိုသွားလို့မရတော့တရားနဲ့ရယုံကြည်ခြင်းနဲ့ကျမတို့သွားလို့မရတော့900 1000ယုံကြည်ခြင်းသွားဖို့လိုတယ်
Hallelujah. Ngaya tetang ngani biro ma ai ma le yet ni lo ma ya bu chimaro ye yong ji chin go. Nga thong tetang thi twa bo lo de. Hallelujah. Tin su taung bo lo de. Phaya ta kin ga tin su taung de so ti ye yong ji chin go phaya kin ga a lo lo pe ma phit de. 90 အတွက်တင်ဆုတောင်းတဲ့အရာကိုဘုရားကအလုပ်လုပ်ပေးမယ်. 900 အတွက်တင်ဆုတောင်းတဲ့ဆိုဘုရားကတင့်ကို 900 အတွက်အလုပ်လုပ်ပေးမှာဖြစ်တယ်. တင်ယုံကြည်ခြင်းနဲ့ဆုတောင်းတတ်ဖို့လိုအပ်တယ်. နံပါတ် 4 တစ်ချက်နေနဲ့တော့ဘာလဲဆိုရင်ငြင်းမြစွာတင်ဆုတောင်းခြင်းရာကတင့်ရဲ့နှလုံးသားကိုဘုရားကပြောင်းလဲပေးတယ်. အာမင် တင့်ရဲ့နှလုံးသားကိုဘုရားသခင်ကပြင်ဆင်ပေးတဲ့အရာဖြစ်တယ်. ကျမတို့ရဲ့တက်တာထဲမှာဘုရားသခင်ကကျမတို့တောင်းဆိုတဲ့အရာတိုင်းကိုမသိဘူးလား? ကျမတို့ဆုမတောင်းခင်ကြတဲ့အပြင်ကျမတို့ရဲ့ဆုတောင်းချက်အရာအားလုံးကိုဖရာသခင်ကတည်ပြီးသားဖြစ်တယ်လို့ကျမ်းစာထဲမှာပြောထားတယ်ဂတိပေးထားတယ်အာမင်အဲ့ဒါနဲ့မတောင်းရတော့တာမဟုတ်ဘူးတောင်းရအောင်မှာဖြစ်တယ်အမြဲတမ်းတောင်းရအောင်မှာဖြစ်တယ်အာမင်အဲ့လိုအမြဲတမ်းတောင်းတဲ့အခါမှာလဲဘာဖြစ်လာစေတလဲဆိုကျမတို့ရဲ့နှလုံးသားအတွက်ဖရာကပြင်ဆင်ပေးတဲ့အရာဖြစ်တယ်ပြောချင်တဲ့အရာတစ်
အဲ့ဒီအရာအတွက်တင်ဆုတောင်းတယ်ဒါမဲ့ဘုရားခင်တင့်ကိုပေးချင်တာက ringgit 9000 ဖြစ်နေနိုင်တာဖြစ်တယ်ဒါမဲ့တင်ကအဲ့ဒီ ringgit 1000 အတွက်ပဲတင်ဟာဆုတောင်းနေတာဆုတောင်းနေတာဒါမဲ့ဘုရားခင်တင့်ကိုပေးချင်တာက1000မကောက်ဘူး9000ပေးချင်တယ်9000ပေးချင်တယ်ဆိုပါစို့เนาะ9000ပေးချင်တယ်ဆိုရင်ဘုရားကအတင့်ကိုတင့်ရဲ့နှလုံးသားကို तू ကပြင်ဆင်နေပြီပြုပြင်ပေးနေပြီအကယ်၍တင့်အဲ့ ringgit တင့်ကဲဥပမာကွာတင့် ringgit 1000တောင်းနေဘုရားကတင့်ကို9000ပေးတယ်ဆိုတင့်ဘာဖြစ်သွားမလဲဟမ်စိတ်ဆိုးတယ်လူမရှိပါဘူးကွာစိတ်ဆိုးရင်ကျွန်မအဲ့9000ပေးလိုက်เนาะဘာဖြစ်လာလဲကျွန်မတို့ ringgit 1000ပဲတောင်းတာကွာဒါမဲ့ဘုရားကကျွန်မတို့ကို9000ပေးလာတဲ့အခါမှာကျွန်မတို့တို့အယံပျော်တာဗောဟုတ်တယ်မလားအယံပျော်ပြီးတော့မှဟာကြည်စံငါတောင်းရင်တောင်းတဲ့အတိုင်းဖခင်ကငါ့ကိုပေးတယ်ကွာတောင်းတာထက်ဖခင်ကငါ့ကိုပို့ပြီးတော့ပေးတယ်ကွာဆိုတော့မှကျွန်မတို့အဲ့လိုမျိုးဖြစ်လာပြီးတော့မှကျွန်မတို့ဘာဖြစ်လာမလဲသိလားကျွန်မတို့ရဲ့နှလုံးသားတွေကလေအဲဖခင်ရှင်မှာမာယွန်းတက်တယ်စေဘူတပူပေးမဲ့ယာတွေကိုမေ့လျော့သွားတတ်တယ်ဖခင်နိုင်ငံတော်အတွက်ပါဝင်မဲ့ယာကိုကျွန်မတို့မေ့လျော့သွားတတ်တယ်ဒါကြောင့်တခါတင်ကြရင်ဘုရားသခင်ကကျမတို့စုတောင်းချက်တွေကိုဖြစ်ချက်ချင်းအပြည့်မပေးတဲ့အရာတွေကတာ၍ကောင်းတဲ့အရာတွေကိုပေးဖို့ရန်အတွက်တင့်ကိုဘုရားကပြုပြင်ပေးနေတာဖြစ်တယ်။တင့်ရဲ့နှလုံးသားကိုဘုရားကအလုလုပေးနေတာဖြစ်တယ်။တာ၍ကောင်းတဲ့အရာကိုဘုရားကပေးခြင်းဖို့ရန်အတွက်တင်ဟာဒီနေ့ ready မရှိထားဘူး။တင်ဟာကိုကိုကိုမပြင်ဆင်ထားဘူးဆိုတင်ဟာအန္တရာယ်ဖြစ်နိုင်တယ်။အဲ့တော့တင့်ရဲ့စုတောင်းချက်လက်နက်ကတင့်အတွက်ဘာဖြစ်စေလာမလဲဆိုရင်ကောင်းတဲ့လက်နဲ့မဟုတ်ပဲနဲ့အစိတ်အတော့ဖြစ်စေတာနိုင်နေမယ်။ဆိုတော့ကျမတို့ဒီအရာကိုဖခင်ကသိတယ်။အာမင်။အဲ့တော့ကျမတို့အမြဲတမ်းဆုတောင်းဖို့ဆုတောင်းတဲ့အခါမှာအဖြေမရရင်လည်းအမြဲတမ်းဆက်ဆုတောင်းနိုင်ဖို့ရန်အတွက်ဖခင်သခင်ကကျမတို့ကိုဘာလုပ်စေလဲဆိုရင်ကျမတို့ရဲ့နှလုံးသားကိုပြုပြင်ပေးတာဖြစ်တယ်။ဖခင်သခင်ကလည်းတင်တောင်းတဲ့အရာကိုပဲပေးခြင်းနဲ့ဖခင်မဟုတ်ဘူးဖြစ်တယ်။တင်တောင်းတဲ့အရာတက်ပို့ပြီးပေးခြင်းနဲ့ဖခင်ဖြစ်တယ်။အဲ့ဒီအရာတက်ဖခင်သခင်ကတင်ရဲ့နှလုံးသားကိုပြုပြင်နေတာဖြစ်တယ်။ကျမအဲ့ဒီလိုအမြဲတမ်းခံယူတယ်။ကျမတောင်းတဲ့အရာတွေဘုရားကျွန်မကိုမပေးသေးဘူးဆိုရင်။တာ၍ကောင်းတဲ့အရာတွေဘုရားငါ့ကိုပေးဖို့ရတဲ့ဘုရားငါ့ကိုပြုပြင်ပေးနေတယ်။အာမင်။ဟာလေလုယာ။သင်လည်းအဲ့လိုခံယူပါ။အာမင်။သင်အဲ့လိုမျိုးသင်ဆုတောင်းချက်တွေကိုသင်စစ်ဆေးပါ။ဟာလေလုယာ။အမြဲတမ်းဆုတောင်းဖို့ရတဲ့ကျမအားပေးခြင်းနဲ့တန်ရှင်တော်ဝိညာဉ်တော်နဲ့ဆုတောင်းဖို့အားပေးခြင်းနဲ့ဝိညာဉ်တော်နဲ့အမြဲတမ်းမေတ္တာရပ်ဖွဲ့ဖို့အားပေးခြင်းနဲ့ကျွန်တော်တို့ဒီကာလမှာဝိညာဉ်တော်နဲ့တင်ကျွန်တော်တို့မိတ္တဟာရဖွဲ့မယ်ဆိုကျွန်တော်တို့တာ၍ကြီးမားတဲ့အမှုတွေကိုလုပ်နိုင်မှာဖြစ်တယ်။ဒီနေ့ထီရောက်တဲ့တကိုးပါတဲ့ကျွန်တော်တို့စုတောင်းချက်တွေကိုတောင်းမယ်ဆိုရင်ကျွန်တော်တို့အလုံးနည်းနည်းပဲလုပ်ပြီးတော့မှဒီနေ့ရလက်တွေအများကြီးရလာမှာဖြစ်တယ်။ကျွန်တော်တို့စုတောင်းတဲ့အရာတွေကိုကျွန်တော်တို့အမြဲတမ်းမှစမ်းစစ်ဖို့ရန်အတွက်လိုအပ်တယ်။လက်မလျှော့ဖို့လိုအပ်တယ်။စုတောင်းချက်ဆိုတာမသိမချင်းကျွန်တော်တို့စုတောင်းရမယ့်အရာဖြစ်တယ်။စုတောင်းချက်ဒီတစ်ခုပြည့်သွားလို့မတောင်းရတော့မှာမဟုတ်နောက်တစ်ခုထပ်ဆုတောင်းဖို့ရန်အတွက်ဖြစ်တယ်ဒီ level ဆုတောင်းပြီးလို့မကြက်ရမှာမဟုတ်နောက် level သွားဖို့ရန်အတွက်ဖြစ်တယ် hallelujah hallelujah ဒီနေ့ကျမတို့ရဲ့အတ္တတွေကိုပြင်ဆင်ရအောင်အာမင်ဝိညာဉ်တော်နဲ့ကျမတို့မြတ်မြတ်မိတ်ထားရဖွဲ့ဖို့ရန်အတွက်ကျမတို့ဆုံးဖြတ်ချက်ချရအောင်တန်ရှင်တော်ဝိညာဉ်တော်ကတင်းရဲ့အထဲမှာကြီးမားစွာအလုပ်လုပ်ချင်တာဖြစ်တယ်တင်းကိုတောင်းရဖြစ်ပေးချင်တာဖြစ်တယ်ဒီရေတပူးလိုမျိုးပဲဒီရေကိုဝိညာဉ်တော်ကိုသင်ခံခဲ့တယ်။ကြောင်သားတွေဝိညာဉ်တော်ရဲ့တုတ်တိချင်းကိုသင်ခံတယ်။
เนาะဒီအကြောင်းမှမရှိတဲ့သူတွေအတင်းသူတင်းသားတွေလည်းတင်းတစ်ချိန်တစ်ခါတော့ဝိညာဉ်တော်နဲ့တို့ထီချင်းခံရပြီးတော့မှတင်းရဲ့တတမှာဝိညာဉ်တော်ရဲ့အလိုလိုချင်းနေတင်ခံစားရဖို့လေအဲ့ဒါနဲ့မလုံလောက်ဝိညာဉ်ကိုမမတို့ကျွန်မပြောပြချင်တယ်ဒီရေတဘူးကကျွန်မရေတောက်လိုက်ဘာဖြစ်သွားမလဲရော့လာမယ်ရော့လာရင်ကျွန်မဘာလုပ်ဖို့လိုလဲပြန်ဖြည့်ဖို့လိုတယ်ဝိညာဉ်တော်လည်းဒီအတိုင်းပဲဖြစ်တယ်ကျွန်မတို့ဝိညာဉ်တော်နဲ့တွားခဲ့ပြီးပြီဝိညာဉ်တော်ဗိတ်သိက်တွေရခဲ့ပြီးပြီဒါနဲ့မလုံလောက်ဘူးထပ်ဖြည့်ဖို့လိုတယ်ဝိညာဉ်တော်ကိုကျွန်မတို့တောင်းခံဖို့လိုအပ်တယ်ဒီနေ့ရမှာကျွန်တော်တို့ဝိညာဉ်တော်ကိုတောင်းခံရအောင်တန်ရှင်တော်ဝိညာဉ်တော်ကဒီမှာရှိတဲ့ညီကိုမမရောက်ချင်တဲ့မှာဖြည့်ပေးမှာဖြစ်တယ်ဒီဒီစင်ပါလာပါဒီနေ့ဖယားရှင်အသင်ကိုချူးချတဲ့အရာတွေကိုလုပ်ဖို့ရတဲ့သူ့ရဲ့တန်ရှင်တော်ဝိညာဉ်တော်နဲ့ဒီနေ့တင်ကိုအသုံးပြုမှာဖြစ်တယ်ဝိညာဉ်တော်ကတင်ရဲ့အပေါ်မှာအလုံးလုံးမှာဖြစ်တယ်ဝိညာဉ်တော်ကတင်ရဲ့အပေါ်မှာဖြည့်ပေးမှာဖြစ်တယ်